옆에는 내 앞에 야바비. 계속해서 몸이 불편하신 분들이 많이 이제 생기는 것 같은데 이 물을 따뜻한 물을 자주 마시고 또 손을 또 자주 씻고 그렇게 하면 좀 예방이 될 수 있을 것 같습니다. 그거는 네 마가운데 둘이 야자 시라의 대장물로 디 누이트레 번호 예고 따비진 돌아가 비어 렉고 번호 마자마자 세빈진 돌아가 번호 알무사 가게 도와로 야멜로 테마레. 혹시 비타민 C가 혹시 도움이 될 수 있으니까 또 그것도 또 챙겨서 드시면 좋을 것 같습니다. 비어 디 비타민 C야 솔루션 레버너 뚜드레 아타구 뷰데 피데 대장물로 알루 야리 레버너 따비메 수인 까마 피바레. 그래도 가장 중요한 것은 항상 휴식을 잘 취하는 것이 건강에 아주 도움이 되니까 너무 무리하지 않고 휴식을 잘 취하는 것이 좋겠습니다. 아자물로 비어보 가운데အရာတစ်ခုအားဆိုလို့ရှိရင်ပေါ့နော်ဟိုနည်းနည်းပို့ပြီးတော့မှအနာပေးတဲ့အရာပေါ့နော်နာနေနေတဲ့အရာဆိုလို့ရှိရင်ပို့ပြီးကောင်းတဲ့အတွက်ကြောင့်မလို့ဖြစ်နိုင်မယ်ဆိုလို့ရှိရင်နည်းနည်းပေါ့နော်ပို့ပြီးနားယူစေချင်ပါတယ် 우리 먼저 좌우 앞뒤 우리 형제 자매님들 같이 인사하는 시간을 갖도록 하겠습니다. ပထမဆုံးအနေနဲ့ပေါ့နော်ကိုဘေးပဲနှစ်ဖက်မှာတလကောင်းအနောက်ရှေ့မှာတလကောင်းပေါ့နော်အတူတူကနှုတ်ဆက်တဲ့အချိန်တောင်းမှာဖြစ်ပါတယ် 여기까지 열심히 살아온 당신 서로 격려해주는 말과 함께 따뜻하게 손을 잡아주면서 인사를 같이 하시겠습니다. အတူတူကပေါ့နော်ရှိနေပေးတဲ့အရာအတွက်ကျေးဇူးတင်ပြီးတော့မှအတူတူကပေါ့နော်ပြန်လဲအားပေးပြီးတော့မှသွားမယ်ဆိုပြီးတော့မှနှုတ်ဆက်မယ်ဆိုရင်အရင်ကောင်းအောင်ဖြစ်ပါတယ် 자, 같이 기도드리겠습니다. ခဏပေါ့နော်ဆုတောင်းမှာဖြစ်ပါတယ် 사랑과 은혜가 풍성하신 우리 아버지 하나님, 하나님의 피로 저희를 구원해 주시고 또 주님과 복음을 위해서 살 수 있도록 항상 기회 주심을 감사합니다. ချစ်ချင်းမေတ္တာနဲ့ကြွားပြည့်ပြည့်စုံစုံသောဘုရားသခင်ကျွန်တော်တို့ကိုကယ်ခြင်းပေးပြီးတော့မှဘုရားသခင်ရဲ့အင်ဝီတရားအမှုမှာအသက်ရှင်နိုင်သောအခွင့်ပေးတဲ့ရာအတွက်ယေရှုအများကြီးတင်ပါတယ် 오늘도 저희들 주님을 사랑하는 마음으로 또 말씀 앞에 모이게 해주시고 모든 역광과 형편 허락해 주심을 감사합니다. ဒီနေ့မှာလည်းဘုရားသခင်ရဲ့အရှိန်မှာအတူတူကစုဝေးပြီးတော့မှအခြေအနေမျိုးမျိုးပေးပြီးတော့မှမိသားဖွင့်နိုင်သောဖွင့်ပေးရတဲ့ယေရှုအများကြီးတင်ပါတယ် 마지막 때에 저희들 더욱더 올바르게 살아갈 수 있도록 오늘도 우리에게 합당하신 말씀으로 가스람에게 교훈해 주시고 또 은혜로 채워주시기를 바랍니다. ကျွန်တော်ဒီနောက်ဆုံးသောခေတ်ကာလမှာလည်းပဲတခြားသောအသက်ရှင်နိုင်ဖို့ရန်အတွက်ဒီနေ့နှုတ်ကပတ်တော်အားဖြင့်လိုအပ်သောနှုတ်ကပတ်တော်များကိုချပေးယုံသာမကဘုရားသခင်ရဲ့ကျေးဇူးပြုမှုခြင်းကိုလည်းခံနိုင်သောအခွင့်ပေးသနာတော်မူပါ 이 자리에 함께하지 못한 우리 형제 자매들 어디에 있든지 동일한 은혜로 축복해 주시고 있는 곳에서도 하나님의 영광을 나타낼 수 있도록 도와주시옵소서. ဒီနေ့မှာလည်းပဲမလာမရောက်နိုင်သောရှိသောညီကိုမောင်များရောက်စီတိုင်းအောင်ကိုရရှင်ဗျာရှိတဲ့နေရာမှာတူညီသောကောင်းကြီးမင်္ဂလာများကိုချပေးပြီးတော့မှတကယ်ပဲတူညီသောဘုရားရဲ့ဘုန်းတော်ထင်ရှားနိုင်သောအခွင့်ပေးသနာတော်မူပါ 우리에게 주시는 말씀 마음판에 새기고 또 삶 가운데 순종하여 지키는 그 모든 일에 축복해 주시기를 간절히 원합니다. ကျွန်တော်ဒီမှာအနန္တတဲ့တောင်တစ်ခုစီတိုင်းတော်၎င်းတကယ်ပဲလှုပ်ဆောင်တဲ့အရာတစ်ခုစီတိုင်းမှာတော်၎င်းတကယ်ပဲစိတ်နှလုံးသားနဲ့လှုပ်ဆောင်နိုင်သောအခွင့်ကိုရရှင်ဗျာကူညီပေးသနာတော်မူပါ 하나님과 우리 구주를 더욱 바르게 알아가게 해 주시옵소서. ဒါပေမဲ့ကျွန်တော်လည်းဆိုင်တဲ့အရာတစ်ခုစီတိုင်းမှာလည်းကိုရရှင်နဲ့ဆိုင်တဲ့အရာတစ်ခုစီတိုင်းမှာလည်းနားလည်နိုင်သောအခွင့်ပေးသနာတော်မူပါ 시종을 주님께만 의지하오며 예수님의 이름으로 기도합니다. ဘုန်းဒီကိုကိုရရှင်ဝဲချီးမြှင့်ပါမိကြောင်းသခင်ယေရှုရဲ့မြတ်သောအနာမ၌ဆုတောင်းပါတယ်ပါ 속도를 조금 줄여. 너무 빨라 말이야. 자, 계속 기억하라는 제목으로 우리가 생각을 하고 있습니다. ကျွန်တော်ကတော့အောင်မေးပါဆိုတဲ့ခေါင်းစဉ်နဲ့လေ့လာနေတာဖြစ်ပါတယ် 자, 첫 번째로 우리가 기억하고 살아가야 될 것을 생각해 보았습니다. ကျွန်တော်ပထမဆုံးအနေနဲ့အောင်မေးပြီးတော့မှအသက်ရှင်ရမယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှလေ့လာခဲ့တာဖြစ်ပါတယ် 그것이 무엇이었죠? အဲ့ဒါပါလေ 그러나 한 가지 잊지는 말아라 죄인 된 우리를
구원하신 여호와를 အဲ့တခုပေါ့နော်မမေ့ပါနဲ့ကျွန်တော်တို့အဖြစ်သားဖြစ်တဲ့သူကိုကင်ကြီးပေးတဲ့အရာ 어찌 그것을 우리가 잊을 수 있겠습니까? ဘယ်လိုလုပ်ပြီးတော့မှအဲ့လိုအရာကိုလေကျွန်တော်တို့ကမေ့လိုက်လို့ရမှာလေ 평생에 우리의 노래가 되어야 할 그 하나님의 은혜입니다. အဲ့တသက်တာလုံးပါပေါ့နော်ကျွန်တော်တို့ချီးမွမ်းသွားရမယ်တကယ်ပဲချီးမွမ်းခြင်းဖြစ်မှာဖြစ်ပါတယ် 항상 감사하고 အမြဲတမ်းကျေးဇူးတင်ပြီးတော့ 또 မှ 기뻐하며 ဝမ်းမြောက်ပြီးတော့ 그 은혜에 보답하는 삶을 살도록 우리가 해야 되겠습니다. အဲ့ဒီရဲ့ကျေးဇူးတွေပေါ့နော်ကျွန်တော်တို့တွေကဆက်ပြီးတော့မှအသက်ရှင်သွားမှာဖြစ်ပါတယ် 이제 두 번째로 우리가 기억하고 살아가야 될 것을 생각을 해보겠습니다. ဒီမှာဆိုလို့ရှိရင်ပေါ့နော်ဒုတိယတစ်ချက်အနေနဲ့အောက်မေ့ပြီးတော့မှအသက်ရှင်ရမယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှစဉ်းစားသွားမှာဖြစ်ပါတယ် 자, 이스라엘 민족을 하나님께서 400년간 종살이 하던 예굽에서 이끌어내신 이유가 있는데 두 가지로 정리를 해볼 수 있을 것 같습니다. ဒီဣသေလလူမျိုးတွေပေါ့နော်နှစ်ပေါင်း400အေဂရုပြည်မှာကျွန်ခံရတဲ့အခါကနေပြီးတော့မှဒီခေါ်ထုတ်လာတာနဲ့ပတ်သက်ပြီးတော့မှအကြောင်းရင်းอ่ะပေါ့နော်ရှိတာဖြစ်ပါတယ် 자, 신명기 4장입니다. ဒီတရားဟောအခန်းကြီး 신명기 4장. တရားဟောအခန်းကြီး 자, 이스라엘 백성들을 애굽에서 구원하신 첫 번째 이유입니다. ဒီဣသေလလူမျိုးတွေပေါ့နော်အေဂရုပြည်ကနေထုတ်ဆောင်လာတဲ့ပထမအဦးဆုံးအကြောင်းရင်းဖြစ်ပါတယ် 자, 같이 읽겠습니다. 신명기 4장 37절 같이 읽겠습니다. အငယ်39ဖြစ်ပါတယ်တွေ့လို့ရှိရင် 신명기서 4장 37절 39ပေါ့နော်တွေ့လို့ရှိရင်တူတူကဖတ်မှာဖြစ်ပါတယ် 자, 여기 첫 번째 이유가 무엇이냐면 자, 사랑해서 그들을 구원하셨다라고 말씀을 하고 계십니다. ဒီပထမတစ်ချက်အနေနဲ့ကြည့်မယ်ဆိုရင်ချစ်တော်မူသောကြောင့်ပေါ့နော်သူတို့ကိုအဲ့နေရာနေခေါ်လိုက်တာဖြစ်ပါတယ် 자, 아무 소망 없는 그들을 사랑하셔서 구원해내신 겁니다. ဒီဘာမှပေါ့နော်မျောလင်းချက်မရှိတော့တဲ့သူတို့ကိုပေါ့နော်အဲ့ရနေပြီးတော့မှကယ်ထုတ်ခဲ့တာဖြစ်ပါတယ် 자, 또 하나의 이유를 찾아보겠습니다. ပြီးတော့မှနောက်တစ်ခေါက်အကြောင်းရင်းတစ်ခုပါထပ်ရှာကြည့်မှာဖြစ်ပါတယ် 출애굽기 29장입니다. ထွက်မြောက်အခန်းကြီး29 출애굽기 29장 45절 그리고 46절, 45절, 46절 두 절입니다. ထွက်မြောက်အခန်းကြီး29အငယ်45နဲ့46နှစ်ပိုက်ဖြစ်ပါတယ် 같이 읽겠습니다. တွေ့လို့ရှိရင်တူတူကဖတ်ကြည့်ရအောင် 자, 두 번째 이유입니다. ဒီအရာကဒုတိယမြောက်အကြောင်းပဲဖြစ်ပါတယ် 그들 중에 거하려고 သူတို့တွေထဲကနေပြီးတော့မှပေါ့နော်ရွေးနှုတ်ဖို့ရန်အတွက် 사랑하는 사람들은 멀리 떨어져 있으면 안 되죠. ဒီကိုယ့်နဲ့ပေါ့နော်ချစ်တဲ့သူတွေရှိရမလားကိုချစ်တဲ့သူနဲ့ကိုယ့်နဲ့အဝေးမှာရှိနေမယ်ဆိုမှဖြစ်ပါဘူး 자, 사랑하는 사람들은 같이 있기를 원합니다. ဒီချစ်တဲ့သူတွေနဲ့ကိုကပေါ့နော်အတူတူနေကြတာဖြစ်ပါတယ် 한순간도 떨어져 있는 것을 사실은 힘들어합니다. ခဏတာလေးပေါ့နော်ကိုနဲ့ကွဲကွာပြီးတော့မှနေရမယ်ဆိုတဲ့အရာအရန်ကိုပင်ပန်းတဲ့အရာဖြစ်ပါတယ် 집에 들어가기가 요즘 좀 꺼려지시는 분이 계십니까? ဒီအိမ်ကိုလေပြန်ဖို့အတွက်ဆိုပြီးတော့မှသိရမလားလေနှောင့်နှေးနေတဲ့သူတွေရှိလား 왠지 핑계를 만들어서 집에 들어가고 싶지 않은 분이 혹시 계십니까? အိမ်ကိုလေမပြန်ဖို့အတွက်ဆိုပြီးတော့မှလေအကြောင်းမျိုးမျိုးရှာပြီးတော့မှအဲ့လိုမျိုးစားအကြောင်းပြချက်တွေပြရင်မပြန်တဲ့သူရှိလား 왠지
멀리 떨어져 있으면 편하십니까? အဲ့လိုလေအဝေးမှာပေါ့နော်ရောက်နေလို့ရှိရင်ကိုယ်အတွက်တက်တော့တက်တာဖြစ်နေတာလား 같이 붙어 있으면 불편하시고 ပြီးတော့အတူတူရှိနေမယ်ဆိုလို့ရှိရင်တော့ဟိုစိတ်မတက်မတာတွေဖြစ်ပြီးတော့မှ 혼자 있는 것이 더 편하신 분들은 혹 사랑이 식어지지 않았나 생각을 해보시기 바랍니다. အဲ့ဆိုတော့ကွဲကွာပြီးတော့မှနေရတဲ့အခါပေါ့နော်တယောက်တည်းနေရမယ်ဆိုတဲ့အခါမှာဟိုကောင်းမယ်ဆိုလို့ရှိရင်တော့ပေါ့နော်အဲ့သူ့ရဲ့ချစ်ချင်းမြတ်တာပေါ့နော်အရန်ကိုအေးဆက်နေတာဖြစ်နိုင်ပါတယ် 자, 하나님께서 우리를 얼마나 사랑하십니까? ဖခင်ကလေကျွန်တော်တို့ကိုဘယ်လောက်တောင်မှချစ်လဲ 자신의 모든 것을 내어 주실 만큼 우리를 사랑하셨습니다. သူ့မှာရှိတဲ့အရာအားလုံးကိုပေးပြီးတော့မှကျွန်တော်တို့ကိုချစ်ခဲ့တာဖြစ်ပါတယ် 마음을 다해서 စိတ်နှလုံးအကျွမ်းမဲ့ 힘을 다해서 အစွမ်းရှိသမျှ 뜻을 다해서 ဉာဏ်စွမ်းရှိသမျှ 목숨을 다해서 အသက်ကိုပါစွန့်ပြီးတော့မှ 우리를 사랑해 주셨고 변함없이 지금도 우리를 사랑하고 계십니다. ကျွန်တော်တို့ကိုချစ်ပြီးတော့မှအခုချိန်ထိမပြောင်းမလဲပဲကျွန်တော်တို့ကိုချစ်နေတာဖြစ်ပါတယ် 사랑하기 때문에 함께 하시고 계셔요. ချစ်တဲ့ကြောင့်လို့နော်ကျွန်တော်တို့နဲ့အမြဲတမ်းအတူတကွရှိနေတာဖြစ်ပါတယ် 과거에도 함께 하셨고 အတိတ်မှာတော့လည်းအတူတကွရှိခဲ့တယ် 현재에도 함께 하고 계십니다. အခုလည်းပဲအတူတကွရှိနေတာဖြစ်ပါတယ် 우리가 천국에 들어갈 때까지 장차 남은 우리의 일생 동안도 여전히 변함없이 함께 하실 겁니다. ဒီပေါ်တော့ကျွန်တော်တို့ကကောင်းကင်နိုင်ငံကိုမဝင်ခင်ထိပေါ့နော်ကျွန်တော်တို့ရဲ့ဘဝမှာဆိုလို့ရှိရင်အမြဲတမ်းမပြောင်းလဲပဲနဲ့အတူတကွရှိနေမှာဖြစ်ပါတယ် 자, 함께 하신 하나님을 우리는 이제 하나님의 또 다른 이름 임마누엘 하나님이다 이렇게 말합니다. အတူတကွရှိနေတဲ့ဖခင်ကိုနော်ထပ်ပြီးတော့မှပြောလို့ရတဲ့အရာကပါလေအီမာနီလဖခင်ဆိုပြီးတော့မှဖြစ်ပါတယ် 영어로 하면 어떻게 되죠? အင်္ဂလိပ်လိုပြောမယ်ဆိုဘယ်လိုဖြစ်မလဲ 영어로 하면 အင်္ဂလိပ်လိုဆိုလို့ရှိရင်ဘယ်လိုဖြစ်မလဲ 영어 여기 지금 배우시는 분들 계시는 걸로 알고 있는데 ဒီမှာပေါ့နော်အင်္ဂလိပ်စာလေ့လာနေတဲ့ရှိနေတဲ့သူတွေလည်းရှိရဆိုတာကျွန်တော်သိပါတယ် 함께라는 말이 뭐예요? 영어로? အတူတကွရှိတယ်ဆိုတဲ့စကားကိုလေအင်္ဂလိပ်လိုဘယ်လိုပြောမလဲ 다 아시죠? သိတယ်မလား 자, 함께라는 그 단어를 다른 말로 하면은 더불어 ပြီးတော့ခါမှာဒီအတူတကွရှိနေတယ်ဆိုတဲ့အရာကိုပြောမယ်ဆိုလို့ရှိရင် 더불어 어렵겠다 그죠? 동시에 이제 어떤 시간과 장소와 상관없이 이제 함께 한다는 뜻입니다. ဘာအဓိပ္ပာယ်လဲဆိုတော့ပေါ့နော်အတူတကွဘယ်အချိန်မှပဲဖြစ်ရောဘယ်လိုနေရာမျိုးမှာပဲဖြစ်ဖြစ်အတူတူရှိနေတယ်ဆိုတဲ့အရာဖြစ်ပါတယ် 어떤 상황도 이라 할지라도 상관없이 ဘယ်လိုနေရာမျိုးပါပဲကွာအလုပ်လုပ်နေပါစေဖြစ်ပါစေဘာကိစ္စမရှိပါဘူး 자, 함께 하시는 하나님 အတူတကွရှိနေတဲ့ဖခင်သခင် 임마누엘 하나님은 အီမာနီလဖခင် 어떤 시간이든 ဘယ်အချိန်ပဲဖြစ်ဖြစ် 또 어떤 공간이든 ဘယ်လိုနေရာမျိုးမှာပဲဖြစ်နေပါစေ 어떤 상황이든 ဘယ်လိုအခြေအနေမျိုးမှာပဲဖြစ်နေပါစေ 함께 하고 계신다라는 거예요. အမြဲတမ်းအတူတကွရှိနေတာဖြစ်ပါတယ် 같은 마음, 같은 뜻, 같은 행동을 한다라는 내용이 함께 들어가 있는 겁니다. အဲ့ဆိုတော့အတူတကွတစ်စိတ်တည်းအလိုတော်တစ်ခုတည်းပြီးတဲ့အခါမှာဆိုရှင်အတူလှုပ်ဆောင်တဲ့အရာအဲ့ဒီအထိပ္ပယ်တွေအကုန်ပါဝင်နေတာဖြစ်ပါတယ် 그래서 임마누엘 하나님, 나와 함께 하신 하나님, အီမာနီလဖခင်ငါနဲ့အတူတကွရှိတဲ့ဖခင်ဖြစ်ပါတယ် 시간과 공간과 어떤 상황에 제약을 받지 않으시고 ဒီအချိန်နေရာပတ်ဝန်းကျင်အဲ့ဒါတွေအရာတွေကတော့မကြည့်ဘဲနဲ့ 함께 하고 계신다라는 겁니다. အတူတကွရှိနေတာဖြစ် 자, ပါတယ် 우리는 그 함께 하시는 하나님을 기억하고 살아야 됩니다. အဲကြောင့်မလို့အတူတကွရှိနေတဲ့ဖခင်ကိုကျွန်တော်တို့ကအောက်မေ့ပြီးတော့မှအသက်ရှင်ရမှာဖြစ်ပါတယ် 우리 인생에 있어서 가장 최선은 무엇일까? အဲဆိုတော့ကျွန်တော်တို့ရဲ့ဘဝမှာလေအကောင်းဆုံးဆိုတဲ့အရာကဘာလဲ 바로 함께 하시는 하나님, 그 하나님이 우리와 함께 하신다는 그 사실이 우리 인생에서 가장 최선의 인생이 되는 겁니다. ဒီကျွန်တော်ဘဝမှာပေါ့နော်အတူတကွဖခင်ကအတူတကွပါရှိနေတယ်ဆိုတဲ့အရာကကျွန်တော်ဘဝမှာအကောင်းဆုံးအရာဖြစ်ပါတယ် 자, 가장 불행한 인생은 무엇일까? အဲဆိုတော့မရေရာတဲ့ကျွန်တော်တို့ရဲ့ဘဝကဘာလဲ 하나님과
상관없는 삶을 살아가는 인생입니다. ဖျားသခင်နဲ့ဘာမှမဆိုင်မနဲ့အသက်ရှင်တဲ့အရာဆိုလို့ရှိရင်အဲ့လိုမျိုးသားဖြစ်ပါတယ် 그 인생 가운데에 하나님이 계시지 않는 သူ့ရဲ့ဒီဘဝမှာပေါ့နော်ဖျားသခင်ကမရှိဘဲနဲ့ 하나님을 완전히 제외시키고 살아가는 인생. ဒီဖျားသခင်ကိုလုံးဝပေါ့နော်လက်လူရှုထားပြီးတော့မှအသက်ရှင်တဲ့ဘဝ 하나님이 함께 하실 수 없는 인생. ဒီဖျားသခင်အတူတူကမရှိနိုင်တဲ့ဘဝ 그 인생은 가장 불행한 인생이 되는 거예요. အဲ့ဒီဘဝဆိုလို့ရှိရင်အရန်ကိုမရင်မရတဲ့ဘဝပဲဖြစ်ပါတယ် 가장 저주받은 인생이 될 겁니다. တကယ်ပေါ့နော်တကယ်ဟိုကြိမ်ချင်းဟိုခံရမယ့်ဘဝလည်းဖြစ်ပါတယ် 그러나 가장 최선의 인생, 가장 행복한 인생, 가장 성공한 인생은 အဲကြောင့်မို့တကယ်ပေါ့နော်ဟိုကောင်းမွန်တဲ့အကောင်းဆုံးဆိုတဲ့ဘဝတကယ်ပေါ့နော်ကောင်းကြီးမင်္ဂလာကိုခံစားရတဲ့ဘဝဆိုတာဆိုလို့ရှိရင် 함께 하신 하나님. အတူတကွရှိနေတဲ့ဖျားသခင် 그 하나님을 모시고 살아가는 인생. အဲ့ဖျားသခင်ကိုပေါ့နော်ကိုယ်နဲ့အတူတကွရှိပြီးတော့မှအသက်ရှင်တဲ့ဘဝဖြစ်ပါတယ် 이라고 할 수 있습니다. အဲ့လိုမျိုးစားပြောလို့ရပါတယ် 자, 하나님은 결단코 한 번도 우리를 떠나신 적이 없으십니다. ဖျားသခင်ကပေါ့နော်တကယ်ပဲမှန်ကန်တဲ့ဖျားဖြစ်ပြီးတော့မှကျွန်တော်တို့ကနေပြီးတော့ထွက်ခွာသွားမယ့်ဖျားတော့မဟုတ်ပါဘူး 등을 돌리고 떠났으면 우리가 떠났지 하나님은 여전히 항상 변함없이 그 자리에 계셨어요. ကေထွက်သွားရင်ထွက်သွားပေါ့နော်ထွက်သွားမယ်ဆိုတော့မှကျွန်တော်တို့ပဲထွက်သွားဖြစ်ပြီးတော့မှဖျားသခင်ကကြတော့အဲ့ဒီနေရာမှာဘယ်တော့မှမပြောင်းလဲပဲနဲ့အမြဲတမ်းအတူတူကရှိနေမယ့်ဖျားဖြစ်ပါတယ် 자, 우리가 정말 확실하게 거듭난 하나님의 자녀라면 ကျွန်တော်တို့ကပေါ့နော်တကယ်ပဲကင်ရင်ရထားတဲ့ဖျားသခင်ရဲ့တာသမီဖြစ်မယ်ဆိုရင် 우리를 결단코 홀로 두지 않으신다라는 것을 우리가 기억해야 됩니다. အဲကြောင့်မို့ကျွန်တော်တို့ကိုတကယ်ပဲကိုက်ညီတဲ့ဖျားဖြစ်ပြီးတော့မှထားခဲ့မယ့်ဖျားမဟုတ်ဆိုတာနဲ့ပတ်သက်ပြီးတော့မှအောင်ပြရမှာဖြစ်ပါတယ် 그리고 그 자녀에 관계된 모든 삶에 다 일일이 세세히 간섭하고 계시다라는 것도 알아야 됩니다. ပြီးတော့တားအနေနဲ့ကျွန်တော်တို့ကအသက်ရှင်မှာဖြစ်ပြီးတော့မှကျွန်တော်အသေးစိတ်ကြကြပေါ့နော်တကယ်ပဲနည်းနည်းဘလူးမူစာလော့ဆောင်မယ့်အရာနဲ့ပတ်သက်ပြီးတော့မှသိရမှာဖြစ်ပါတယ် 자, 침 삼킬 동안도 침 삼킬 동안도 ဒီတတွေးညှို့လိုက်တဲ့အချိန်မှာတောင်မှ 자, 눈 깜짝일 동안도 ဒီမျက်လုံးမိတ်လိုက်တဲ့အချိန်မှာတောင်မှ 우리를 놓지 않고 계셔요. ကျွန်တော်တို့ပေါ့နော်မလစ်လူမရှုထားဘဲနဲ့ကြည်နေတာဖြစ်ပါတယ် 자, 욥기 7장입니다. ယောဘအခန်းကြီး9ဖြစ်ပါတယ် 편안하게 한 사람한테 얘기하는 것처럼 편안하게. 여기 많은 사람이 없어. 딱 한 사람만 앉아 있어. 욥기 7장 ယောဘအခန်းကြီး9 17절부터 19절까지 같이 읽겠습니다. 19ရက်နေပြီးတော့မှ19ထီပေါ့နော်အတူတူကဖတ်ရဖြစ်ပါတယ် 항상 하나님의 눈은 누구를 향하고 계셔요? အမြဲတမ်းလေဖျားသခင်ရဲ့မျက်လုံးကဆိုလို့ရှိရင်ဘယ်သူကိုကြည့်နေလို့ပြောလဲ 나를 향하고 계시는 겁니다. ငါ့ကိုကြည့်နေတယ်ဆိုပြီးပြောတာဖြစ်ပါတယ် 하나님의 마음은 누구를 향하고 계셔요? ဖျားသခင်ရဲ့စိတ်နှလုံးသားကလည်းပဲဘယ်သူကိုကြည့်နေတယ်လို့ပြောလဲ 나를 향하고 계셔요. ကိုယ့်ကိုကြည့်နေတယ်လို့ပြောတာပါတယ် 자, 미얀마 그 학생들도 아마 그 학교에서 체육대회를 할 거라고 생각이 됩니다. ဒီမြန်မာမှာရှိရပေါ့နော်ចောင်းသားတွေလည်းပဲចောင်းမှာပေါ့နော်ဒီအားကစားလုပ်တဲ့အချိန်ရှိရဆိုပြီးတော့မှကျွန်တော်သိထားပါတယ် 또 이렇게 운동장에 전체 학생이 다 나와가지고 어떤 행사를 할 때가 있을 거예요. ဒီအားကစားကွင်းထဲပေါ့နော်အားလုံးထွက်လာပြီးတော့မှအဲ့လိုမျိုးစားပေါ့နော်အစီအစဉ်လုပ်တဲ့အရာတွေရှိပါတယ် 학부모를 초대를 해놓고 ပြီးတော့ဒီသူတို့ရဲ့ចောင်းသားမိဘတွေကိုပေါ့နော်ဖိတ်ပြီးတော့မှ 자, 많은 학생들이 나와서 많은 학부모들이 나와서 이제 학교 행사를 합니다. ပြီးအခါမှာဒီចောင်းသားတွေလည်းအကုန်လုံးထွက်လာပြီးတော့မှចောင်းသားရဲ့မိဘတွေလည်းအကုန်လုံးပေါ့နော်ခေါ်ပြီးတဲ့အခါမှာဆိုလို့ရှိရင်အဲ့လိုမျိုးစားအစီအစဉ်ကိုပြုလုပ်ကြပါတယ် 자, 그런데
그 많은 학생들 중에서 자기 자식 금방 찾아요, 못 찾아요? 에디 말이 들어 라레 미바리야 들어 클레올리 쳇친 샤로တွေ့နိုင်လားမတွေ့နိုင်ဘူးလား 못 찾아내요? မရှာနိုင်ဘူးလား 금방 찾아냅니다. ချက်ချင်းကိုရှာနိုင်မှာဖြစ်ပါတယ် 마음이 항상 향해 있기 때문에 ဘာလို့ဆိုစိတ်ဟာကိုယ့်ရဲ့ကလေးမရောက်နေတဲ့အတွက်ကြောင့်မလို့ 금방 딱 찾아내요. ချက်ချင်းကိုနော်ရှာနိုင်မှာဖြစ်ပါတယ် 딱 찾아낸 다음부터는 내 자녀에게만 눈길이 계속 가는 거예요. ပြီးတော့ကိုကရှာပြီးရဲ့နောက်မှာလည်းပဲအဲ့ကိုယ့်ရဲ့ကလေးကိုပဲနော်ကိုယ့်မျက်လုံးကတောက်လျှောက်လိုက်ကြည့်နေမှာဖြစ်ပါတယ် 마찬가지로 하나님이 나를 향해서 침 삼킬 동안도 눈 깜짝일 동안도 놓지 않고 나를 붙잡고 계신다는 것을 기억하고 살아가야 됩니다. အတူတူပဲဖြစ်တယ်ပေါ့နော်ဘုရားသခင်ကလည်းပဲကျွန်တော်တို့ဒီတတွေးမျိုးလိုက်တဲ့အချိန်မှာတော့၎င်းမျက်လုံးတမိတ်လျောက်တဲ့အချိန်မှာတော့၎င်းပေါ့နော်ဘုရားသခင်ကကျွန်တော်တို့ကိုအမြဲတမ်းကြည့်ရှုနေတာဖြစ်ပါတယ် 이 다운 증후군이라는 그 병 아시죠? 다운 증후군. 이렇게 이제 그 뇌가 정상적이지 못한 상태에서 태어났어요. ဒီပေါ့နော်ဒီယောဂတစ်ခုရှိရပေါ့နော်ဒီအုံနောက်ဆိုလို့ရှိရင်ပေါ့နော်ဒီပုံမှန်မဟုတ်ဘဲနဲ့မွေးလာတဲ့ပေါ့နော်ဒီယောဂတစ်မျိုးရှိပါတယ် 그래서 얼굴 모습도 사실은 그 친구들은 이렇게 좀 정상이 아니죠. သူတို့ရဲ့မျက်နှာမှာကြည့်မယ်ဆိုလို့ရှိရင်အဲ့ဒီရဲ့ပုံကလေးတွေဆိုလို့ရှိရင်သူရဲ့မျက်နှာပုံမှန်ကလေးနဲ့မတူပါဘူး 이렇게 개구리 눈처럼 이렇게 톡 튀어나오고 ပြီးတဲ့အခါမှာဒီလိုမျက်လုံးကဆိုလို့ရှိရင်လည်းပေါ့နော်အမှန်အပြင်းနဲ့ထွက်နေတဲ့အရာရှိမှာ 얼굴 ဖြစ်တယ် 모양도 이렇게 좀 특이하게 생겼습니다. ပြီးတော့ဒီမျက်နှာရဲ့ပုံစံကလည်းနည်းနည်းထူးခြားနေတဲ့ပုံစံရှိနိုင်ပါတယ် 그런데 그 아이가 이제 똑같은 연령대의 아이들이 다름질을 하는 한 500m 경주에 참여를 했어요. ဒါပေမဲ့အဲ့ကလေးကဆိုလို့ရှိရင်တခြားကလေးနဲ့အတူတူပေါ့နော်ဒီမာရသွန်ပြေးတဲ့ပေါ့နော်ဒီ900မီတာလောက်ပြေးတဲ့နေရာမှာဆိုရှင်သူကလည်းပဲအတူတူကပြေးဖို့ရန်အတွက်ရှိနေပါတယ် 아주 어린 4살, 5살 정도밖에 안 되는 아이입니다. ဒါပေမဲ့ကြည့်အဲ့ကလေးရဲ့အသက်ဆိုလို့ရှိရင်4နှစ်5နှစ်လောက်ပဲရှိမယ်ပေါ့နော်အရွယ်လေးဖြစ်ပါတယ် 그런데 그 아이가 포기할 법도 한데 끝까지 결승전까지 통과를 하는 거예요. ဒါပေမဲ့အဲ့ကလေးကလေလက်လျှောက်သွားမယ်လို့ထင်ပေမဲ့လည်းပဲအဆုံးထိပေါ့နော်ပြေးသွားတာဖြစ်ပါတယ် 그러니까 그 광경을 지켜보던 모든 사람들이 그 아이가 결승전을 통과할 때 막 마음을 다해서 격려의 박수를 쳐주는 겁니다. ပြီးတဲ့အခါမှာအဲ့ကလေးကပေါ့နော်တကယ်ပဲအဲ့လိုပန်းနိုင်ဝင်သွားတယ်ဆိုတဲ့အရာတွေကိုကြည်နေတဲ့သူတွေအားလုံးဟာဆိုလို့ရှိရင်ပေါ့နော်ပန်းနိုင်ဝင်တဲ့အချိန်မှာတကယ်ပေါ့နော်စိတ်ရင်းမှန်နဲ့လက်ခုပ်ကိုတီးပြီးတော့မှပေါ့နော်အဲ့လိုမျိုးဂုဏ်ပြုပေးတာဖြစ်ပါတယ် 그리고 막 하이파이브를 해주는 거예요. ပြီးတဲ့အခါမှာဆိုလို့ရှိရင်လည်းပေါ့နော်တကယ်ပဲသူအားပေးတဲ့အရာပေါ့နော်လုပ်တာဖြစ်ပါတယ် 그 아이는 그 아마 그 기억이 혹시 계속 남을 수만 있다면 앞으로 살아가는데 큰 그 용기가 될 거예요. အကယ်အဲ့ကလေးကပေါ့နော်အဲ့ဒီရဲ့အရာတွေကိုသူသားမှတ်ထားနိုင်မယ်ဆိုလို့ရှိရင်လေရှေ့ရှောက်အသက်ရှင်တဲ့အခါမှာလည်းများစွာသောအားတွေဖြစ်မှာဖြစ်ပါတယ် 자, 그 장면을 볼 때 자, 내 자신이 하나님 앞에 너무 불완전한 사람이기 때문에 အားကြောင့်မနော်အဲ့ဒီရဲ့အစီအစဉ်ကိုကြည့်တဲ့အခါမှာဆိုလို့ရှိရင်ကိုယ့်ရဲ့ပုံစံအားဆိုလို့ရှိရင်ဖခင်သခင်ရဲ့အရှိမအသက်ရှင်တဲ့အခါမှာမရေမရာတဲ့ပုံစံဖြစ်နေမယ်ဆိုရင်တော့ 너무 모자라는 것이 너무 많은 사람이기 때문에 တကယ်ပဲလိုအပ်ချက်တွေများစွာရှိနေတဲ့အတွက်ကြောင့်မလို့ 마치 내가 영적인 다운 증후군처럼 여겨지는 겁니다. အားကြောင့်မလို့ကိုကဘောနော်ဝိညာဉ်ပိုင်းဆိုင်ရာဆောနာလိုမှုသားယောဂဆော့ခဲ့တဲ့သူတွေသွားတူမှာဖြစ်ပါတယ် 실수투성이고 လို့ရှိရင်အမားတွေလည်းများစွာရှိမှဖြစ်ပြီးတော့မှ 넘어질 때가 많고 လဲကျသွားတဲ့အရာတွေလည်းများစွာရှိမှဖြစ်ပြီးတော့ 하나님 앞에 바르게 살지 못할 때가 많은데 ဖခင်သခင်ရဲ့အရှိမတေချာသာအသက်မရှင်နိုင်တဲ့အရာတွေကလည်းရှိမှဖြစ်တယ် 그럼에도 불구하고 အဲ့လိုမျိုးစားဖြစ်မယ်လေပဲ 내가 여기까지 이렇게 믿음을 지키고 신앙생활 할 수 있었던 그 이유가 뭘까? အခုချိန်ဒီပေါ့နော်ယုံကြတာကိုစောက်ထိန်ပြီးတော့မှရှောက်လန်းနိုင်တဲ့ဆိုတဲ့အရာကဘာလဲ 하나님이 나를 격려해 주시고 ဖခင်သခင်ကကိုယ့်ဘောနော်အားတွေပေးနေတဲ့ကြောင့်မလို့ 아낌없이 정말 힘을 주시고 ဘာလို့အတူညီစွာဘောနော်တကယ်ပဲကိုတွန်းအားတွေပေးပြီးတော့မှအားတွေပေးနေတဲ့ကြောင့် 용기를 불어넣어 주시고 တကယ်ခွန်အားတွေပေးနေတဲ့ကြောင့်မလို့ 내가 조금 잘한 걸 가지고 ကိုယ့်ရဲ့သေးငယ်တဲ့ကောင်းတဲ့အရာလေးတစ်ခုကြောင့် 나보다 더 기뻐해 주시고 ကျန်တဲ့အရာကိုလည်းပဲဝမ်းမြောက်ပေးပြီးတော့မှ 막 하이파이브를 해 주시는 거예요. ပြောရှင်ဘောနော်အားတွေဘောနော် fighting ဆိုပြီးလုပ်ပေးတဲ့အရာရှိမှဖြစ်ပါတ 그 ယ် 힘으로 내가 여기까지 올 수 있었구나. အဲ့ဒီရဲ့အားနဲ့ကျွန်တော်တွေကအခုချိန်ထိရှောက်လန်းနိုင်တာဖြစ်ပါတယ် 하나님의 응원으로 တကယ်ဖခင်သခင်ရဲ့ကျေးဇူးအားဖြင့် 하나님의 격려로 ဖခင်သခင်ရဲ့ခွန်အားတွေနဲ့ 내가 여기까지 올 수 있었구나. ငါဒီအထိလာနိုင်လာပါလား 앞으로도 나는 많은 격려와 응원이 필요한 사람이구나. အဲကြောင့်ငါလည်းပဲရှေ့လျှောက်မှာအဲ့လိုမျိုးစားခွန်အားတွေအားပေးမှုတွေလိုအပ်တဲ့သူပါလား 나는
주님의 품에 이제 막 젖된 아이와 같은 그런 어린아이이기 때문에 ကွာဆိုရှင်ဖျားသခင်အရှိမပေါ့နော်အလမှုစားကလေးလူမှုစားတကယ်ပဲငယ်ရွယ်တဲ့ကလေးဖြစ်ရတဲ့ကြောင့်မလို့ 앞으로도 하나님께서 내게 응원을 해주시고 격려해 주심으로 내가 이 믿음의 경주를 잘 마칠 수 반드시 있겠다라는 생각을 했습니다. အဲကြောင့်မို့ရှေ့လျှောက်မှာလဲပေါ့နော်ဖျားသခင်စားအားပေးမှုတွေခွန်အားတွေအလမှုစားအရာတွေရယူပြီးတော့မှအသက်ရှင်ရမယ်ဆိုတဲ့အရာကမှန်ကန်တာဖြစ်ပါတယ် 자, 우리는 다 정말 위로가 필요한 사람들이에요. ကျွန်တော်တွေကလည်းပဲတကယ်ပေါ့နော်ခွန်အားတွေလိုအပ်တဲ့သူတွေဖြစ်ပါတယ် 우리는 다 정말 누군가의 격려가 필요하고 응원이 필요한 사람들입니다. ကျွန်တော်တွေကပေါ့နော်တရားရောက်စီကနေပြီးတော့မှခွန်အားတွေအားပေးမှုတွေပေါ့နော်လိုနေတဲ့သူတွေဖြစ်ပါတယ် 그 끊임없는 그 무조건적인 그 격려와 응원 속에 우리의 믿음의 경주를 우리가 끝까지 잘 마칠 수 있을 겁니다. အဲကြောင့်မို့နော်ကျွန်တော်တွေကတစ်ဖက်သက်မြတ်တာပေါ့နော်အလမှုစားတွန်းအားတွေပေးမှုတွေပေါ့နော်ကျွန်တော်တွေကတကယ်ပဲလိုအပ်တဲ့သူတွေဖြစ်ပါတယ် 그런데 최고로 우리를 정말 열정적으로 응원해 주시고 격려해 주신 분이 계신데 그분이 바로 우리 주님이시라는 거예요. အဲကြောင့်မို့ကျွန်တော်တွေတဲ့အကောင်းဆုံးပေါ့နော်ဝိညာဉ်ပိုင်းဆိုင်ရာခွန်အားတွေတွန်းအားတွေကိုပေးနေတဲ့အကောင်းဆုံးပုဂ္ဂိုလ်ပါဆိုလို့ရှိရင်နော်သခင်ယေရှုပဲဖြစ်ပါတယ် 나의 등 뒤에서 나를 도우시는 주 ဒီငါရဲ့အနောက်ကနေပြီးတော့ပေါ့နော်ငါ့ကိုကူညီပေးနေတဲ့ဖေဟာ 나의 인생길에서 ငါရဲ့ဘဝလမ်းမှာ 지치고 고나여 ဒီအခက်အခဲတွေဒုက္ခတွေရှိလဲပဲ 매일처럼 주저앉고 싶을 때 ဒီလိုမျိုးစားပေါ့လဲကျသွားတဲ့အရာရှိပေမဲ့လဲပဲ 나를 밀어주시네. ငါ့ကိုဗာလဲတွန်းထားပေးတာဖြစ်ပါတယ် 일어나 걸어라 내가 새 힘을 주리니 ပြန်ထပြီးတော့မှရှောက်သွားပါငါကအသက်တော်အားတွေကိုပေးနေတယ် 일어나 너 걸어라 내 너를 도우리. 일어나 너 걸어라. အဲကြောင့်ပြန်ထပြီးတော့မှရှောက်သွားပါ 내 너를 도우리. ငါကနေ့ကိုကူညီပေးနေတာ 우리가 혹 낙심하고 지쳐서 넘어져 있을 때 하나님이요 가장 어쩔 줄 몰라 하실 거예요. ဒါပေမဲ့ကျွန်တော်တို့ပေါ့နော်တကယ်ပဲစိတ်ပြက်ပြီးတော့မှလဲကျသွားတဲ့အချိန်တွေရှိမယ်ဆိုလို့ရှိရင်ပေါ့နော်တကယ်ပဲဖခင်သခင်ကကျွန်တော်တို့ကိုလှုပ်ပေးနေတယ်ဆိုတဲ့အရာကိုတွေ့ရတာဖြစ်ပါတယ် 자, 이 체육 운동장에서 체육 그 이제 그 운동을 하다 경기를 하다 탁 내 자녀가 넘어졌어요. အဲ့လိုပေါ့နော်ဆန္ဒပြောသလိုဒီအားကစားကွင်းထဲမှာပေါ့နော်ဆန္ဒလက်ကျင်ငယ်လုပ်ဖို့ရန်အတွက်ဒီဟိုအစီအစဉ်ကိုလုပ်နေတဲ့အချိန်မှာဆိုလို့ရှိရင်ပေါ့နော်ကိုယ့်ရဲ့ကလေးရဆိုလို့ရှိရင်အဲ့အထဲမှာပေါ့နော်လဲကျသွားပါတယ် 1등으로 달리고 있었습니다. ဒီပထမနေတဲ့ပေါ့နော်ဝင်ဖို့ရတဲ့ဖြစ်နေပြီ 금메달 후보였어요. 금메달 후보. 금메달을 딸 수 있는 실력을 가진 သူကပေါ့ 사람이었습니다. ရွှေတစ်စိမ့်စုကိုရနိုင်ဖို့ရန်အတွက်ပေါ့နော်သိရမလားအခြေအနေရောက်နေပါပြီ 그런데 그 사람이 다름질하다가 팍 넘어졌어요. ဒါပေမဲ့အဲ့ဘန်းနဲ့ဝင်ကန်နီးမှာပေါ့နော်အဲ့ကလေးကလဲကျသွားပါတယ် 이 다리에 힘줄이 하나가 딱 끊어진 거예요. ဒီရှောက်မှရှိရဲပေါ့နော်ဒီဟိုလေအကျော်တစ်ခုอ่ะဆိုလို့ရှိရင်ပြတ်သွားတာဖြစ်ပါတယ် 그래서 1등으로 달리다가 탁 넘어졌어요. ဒီပထမဆုံးပန်းဝင်မဲ့ဖြစ်တဲ့အချိန်မှာလဲကျသွားပါတယ် 다른 선수들은 전부 다 앞으로 달려갔어요. အဲ့ဆိုတော့တခြားပြိုင်ပွဲဝင်ရတဲ့သူတွေအကုန်လုံးကကြော်သွားပါတယ် 자, 이 선수는 이 경기를 포기할 수 없어서 다시 일어났습니다. ဒါပေမဲ့လည်းပဲအဲ့ဒီရဲ့ကလေးရဆိုလို့ရှိရင်လုံးဝအားမလျှော့ပဲနဲ့ပြန်ပြီးထလာပါတယ် 그런데 이 힘줄이 끊어졌으니까 얼마나 고통스럽겠어요. သူ့ရဲ့ဒီအကျော်တစ်ခုက6အကျော်တစ်ခုကပြတ်သွားကြမလို့ဘလောက်တော့မှသူပြင်မမလဲ 다리를 질질 끌면서 가는 거예요. အဲ့ဆိုတော့6ကိုဒီလိုတိုက်ပြီးသူဆွဲသွားပါတယ် 그때 관중석에서 한 남자가 뛰어내려왔어요. ဒါပေမဲ့လည်းပဲအဲ့ထဲကနေပြီးတော့မှကြီးရဲ့ပွဲစီရန်ကြီးရဲ့လူကတော့တယောက်ယောက်ျားတယောက်ကဆင်းလာခဲ့ပါတယ် 막 고통에 울부짖는 그 사람을 탁 부둥켰습니다. ပြီးတော့အဲ့ဒုက္ခတွေခံစားနေတဲ့ကစားသမားကိုပေါ့နော်တကယ်ပဲတွဲလိုက်ပေးပါတယ် 탁 어깨에다 딱 맸어요. ပြီးတဲ့အခါမှာသူ့ရဲ့ဒီခါကိုတွဲထားပေးပါတယ် 그런데 그 경기를 진행하는 사람들이 이렇게 막으려고 해요. ဒါပေမဲ့ပေါ့နော်အဲ့ဒီအစီအစဉ်ကိုလုပ်နေတဲ့သူတွေကပေါ့နော်တားဆီးပွေနဲ့သူ့လုပ်ပါတယ် 그런데 그 사람이 그 운동 선수를 딱 어깨에 메고
이제 같이 함께 뛰는 것을 막지 못했습니다. ဒါပေမဲ့အဲ့ဒီဆင်းလာတဲ့သူဟာဆိုလို့ရှိရင်ဒီကစားသမားကပေါ့နော်သူကတွဲခေါ်ပြီးတော့မှလှုပ်ပေးဖို့အတွက်သူလှုပ်လို့မရပါဘူး 그 고통에 울부짖는 그 운동 선수를 그 달리기 그 선수를 탁 어깨에 메고 끝까지 달려서 결국 결승점에 통과했습니다. ပြီးတဲ့အခါမှာဘယ်လိုဖြစ်လဲဆိုတော့အဲ့ဒီပြိုင်ပွဲဝင်တဲ့လူကိုပေါ့နော်ဒါဆိုသူကတွဲခေါ်ပြီးတော့မှအတူတူကပြေးနေမှာနောက်ပန်းနိုင်တီကိုဝင်သွားတာဖြစ်ပါတယ် 그 사람이 누구였는지 아세요? အဲ့ဒီလာပြီးတွဲခေါ်ပြီးတဲ့သူကဘယ်သူလဲသိလား 누가 관중석에서 더 이상 참아 기다릴 수 없고 ပြီးတော့အဲ့ပွဲကြီးစီကနေပြီးတော့မှလုံးဝပေါ့နော်မသိခံနိုင်တော့ဘဲနဲ့နေပြီးတော့မှ 참아 보지 못하고 သိခံပြီးတော့မှမကြည့်နိုင်တော့ဘဲနဲ့ 앉아있지 못한 상태에서 벌떡 일어나서 누가 뛰쳐나온지 아세요? အဲ့ပွဲကြီးစီကနေပြီးတော့ထိုင်ပြီးတော့မှမကြည့်နိုင်တော့ဘဲနဲ့ဒီကစားသမားထီကိုလိုက်ပြေးပြီးဝင်လာတဲ့သူကဘယ်သူလဲသိလား 누굴까요? ဘယ်သူလဲ 아버지였습니다. သူ့အဖေပဲဖြစ်ပါတယ် 여러분 우리가 낭망하고 낙심하고 주저앉아 슬퍼할 때 ကျွန်တော်နေရာပေါ့နော်စိတ်ပြက်ပြီးတော့မှဝမ်းနေပြီးတော့မှအားနေတဲ့အခါဝမ်းနေတဲ့အခါမှာဆိုရင် 실족하고 넘어져 있을 때 ကျွန်တော်တွေကအမားလုပ်ပြီးတော့မှလဲကျသွားတဲ့အခါမှာ 가장 가슴 아파하시는 분 တကယ်စိတ်မကောင်းဖြစ်တဲ့ပုံကိုယ်တယောက်ရှိပါတယ် 참아 기다리지 못하는 분이 있어요. လုံးဝသိခဲ့ပြီးတော့မှမစောင့်နိုင်တဲ့ပုံကိုယ်တယောက်ရှိပါတယ် 바로 아버지십니다. သူကဆိုလို့ရှိရင်အဖေပဲဖြစ်ပါတယ် 하나님 아버지. ဖခင်သခင်ပဲဖြစ်ပါတယ် 일어나 걸어라. ပြန်ထပြီးတော့မှရှောက်သွားပါ 내가 새 힘을 주리니 ငါကအသက်တော်အားတွေကိုသိကို 일어나 너 걸어라. ပြန်ထပြီးတော့မှရှောက်သွားပါ 내 너를 도우리. ငါကနေ့ကိုကူညီပေးမယ် 나의 등 뒤에서 ငါရဲ့အနောက်ကနေပြီးတော့မှ 나를 도우시는 주. ငါကိုကူညီပေးနေတဲ့သခင် 평안히 길을 갈 땐 보이지 않아도 တကယ်ပုံမှန်သွားနေတဲ့အချိန်မှာဆိုလို့ရှိရင်ပေါ့နော်သူ့ကိုမတွေ့ရပေမဲ့လည်းပဲ 지치고 고나여 넘어질 때면 တကယ်ပဲပြန်မှန်ပြီးတော့မှလဲကျသွားတဲ့အချိန်မှာဆိုရင်တော့ 다가와 손 내미시네. တကယ်ပဲလာပြီးတော့မှကိုယ့်ကိုဆွဲထူပေးပါတယ် 일어나 걸어라. ပြန်ထပြီးတော့မှရှောက်သွားပါ 내가 새 힘을 주리니 ငါကအသက်ကိုအသက်တော်အားတွေပေးမယ် 일어나 너 걸어라. ပြန်ထပြီးတော့မှရှောက်သွားပါ 내 너를 도우리. ငါအသက်ကိုကူညီပေးမယ် 자, 하나님은 항상 나와 함께 계시고 나를 응원하고 계십니다. ဘုရားသခင်အားဆိုလို့ရှိရင်ပေါ့နော်ကျွန်တော်အနေနဲ့အမြဲတမ်းအတူတူကရှိပြီးတော့မှကျွန်တော်တွေကိုအမြဲတမ်းကာကွယ်ပေးနေတာဖြစ်ပါတယ် 나를 격려해주고 계셔요. တကယ်ပဲကျွန်တော်တွေကိုခွန်အားပေးနေတာဖြစ်ပါတယ် 무조건적으로. ဘာလို့တစ်ဖက်သက်မြစ်တာနဲ့ 부모님은 그렇죠. မိဘတွေလည်းပဲအတူတူပဲမလား 너 왜 이렇게 했어? ဒီဘာလို့ဒီလိုလုပ်တာလဲ 그렇게 따져물지 않습니다. အဲ့လိုမျိုးစားပေါ့နော်သူ့ကိုလိုက်ပြီးတော့မှလည်းမနှိုင်းရှင်ပါဘူး 잘했어, 잘했어. အာရတယ် 괜찮아, 괜찮아. အဆင်ပြေတယ် 네가 최선을 다했으면 된 နေက 거야. အကောင်းဆုံးကြိုးစားထားတာတဲ့ကြောင့်မလို့ရတယ် 다 잘 될 거야. တေချာဖြစ်လာမှာပါ 그렇죠? ဟုတ်တယ်မလား 무조건적입니다. အဲ့ဒါပါတစ်ဖက်သက်မြစ်တာဖြစ်ပါတယ် 하나님은 우리를 무조건적으로 변함없이 사랑하시고 우리를 격려하시고 응원해주고 계시는 겁니다. ဘုရားသခင်အားဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ကိုတစ်ဖက်သက်မြစ်တာနဲ့ချစ်ပြီးတော့မှအမြဲတမ်းဖေးမပြီးတော့မှကူညီပေးနေတာဖြစ်ပါတယ် 하나님은 나와 항상 함께 하셔요. ကိုကျွန်တော်တို့အမြဲတမ်းအတူတူကွာရှိနေတာဖြစ်ပါတယ် 침 삼킬 동안도 ဒီသတင်းမျိုးတဲ့တစ်ချိန်မှာပဲဖြစ်ဖြစ် 눈 깜짝일 동안도 ဒီမျက်လုံးတစ်ချက်မိတ်လိုက်တဲ့ချိန်မှာပဲဖြစ်ဖြစ် 나를 놓지 않고 계시는 겁니다. ကိုယ့်ကိုပေါ့နော်လစ်လူမရှိတာပဲနဲ့ကြည်နေတာဖြစ်ပါတယ် 자, 시편 121편 စာလံကျမ်းအခန်းကြီး 121편 တရား 121편 ဘက်121ဖြစ်ပါတယ် 자, 이 시편은 많은 그리스도인들이 이제 즐겨 암송하는 말씀 중에 하나입니다. ဒီစာလံကျမ်းဆိုလို့ရှိရင်ပေါ့နော်များစွာသောခရစ်ယာန်တွေအားဆိုလို့ရှိရင်ပေါ့နော်အလွတ်ကျက်မဲ့တဲ့ပေါ့နော်ကျမ်းစာလည်းဖြစ်ပါတယ် 천천히 1절부터 8절까지 끝절까지 같이 읽겠습니다. လည်းအခန်းငယ်1ကနေပြီးတော့မှအခန်းငယ်8ထိကိုပေါ့နော်ဖြည်းဖြည်းချင်းစီအတူတူကဖတ်သွားမှာဖြစ်ပါတယ် 나의 도움이 천지를 지으신 여호와에게서로다. 여호와께서 너로 실족지 않게 하시며 너를 지키시는 자가 졸지 아니하시리로다.
이스라엘을 지키시는 자는 졸지도 아니하시고 주무시지도 아니하시리로다. 여호와는 너를 지키시는 자라. 여호와께서 내 우편에서 내 그늘이 되시나니 낮에 해가 너를 삼지 아니하며 밤에 달도 너를 해치 아니하시리로다. 여호와께서 너를 지켜 모든 환난을 면피하시며 또 내 영혼을 지키시리로다. 여호와께서 너의 출입을 지금부터 영원까지 지키시리로다. 자, 자, 마치 혼자 혼자인 것처럼 느껴질 때, 또 외롭고 또는 답답하고 어떤 문제에 부딪혀서 그 문제를 어찌 해결해야 되지 못할 그런 어떤 순간에 ဘာလို့နော်တယောက်တည်းဖြစ်နေပြီးတော့မှခံစားရတဲ့ဆိုတဲ့အချိန်တကယ်ပဲနော်ဒီဝမ်းနေနေတဲ့အချိန်ပေါ့နော်အဲ့လိုမျိုးစားတကယ်ပဲပြဿနာတွေပေါ့နော်ရင်ဆိုင်တဲ့အချိန်တွေမှာဆိုလို့ရှိရင် 자, 이 항상 함께 하시는 하나님을 우리가 기억해낼 수 있다면 우리의 요동치는 마음이 즉시로 편안해질 거예요. ဘာလို့အမြဲတမ်းပေါ့နော်ဘုရားသခင်ကကိုယ်မှာရှိနေဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှသတိရမယ်ဆိုလို့ရှိရင်ပေါ့နော်ခဏလေးအချင်းမှာပေါ့နော်ပြန်ပြီးတော့မှအဆင်ပြေလာမှာဖြစ်ပါတယ် 물론 그 문제가 해결돼서가 아니고 အဲ့ဒီပြဿနာကတော့ပြည်လည်သွားတာတော့မဟုတ်ပါဘူး 그 문제는 여전히 그 상황은 변함이 없지만 အဲ့ဒီပြဿနာအဲ့ဒီအချိန်ကတော့အဲ့တိုင်းပဲရှိနေပေမဲ့လည်းပဲ 하나님이 함께 하시는 것을 우리가 기억만 해내도 ဘုရားသခင်ကငါနဲ့အတူရှိနေဆိုတဲ့အရာကိုအောက်မေ့ရင်တောင်မှ 막 풍랑이 있는 내 마음이 တကယ်ပဲပြောင်းလဲနေတဲ့ကိုယ့်ရဲ့စိတ်ရဆိုလို့ရှိရင် 점점점 잦아들기 시작할 거예요. အဲ့ဆိုတော့ကိုယ့်ရဲ့စိတ်ဓာတ်တစ်ဖြည်းဖြည်းနဲ့ငြိမ်သွားမှာဖြစ်ပါတယ် 자, 내가 산을 향하여 눈을 들리라. အားကြောင့်မို့ကျွန်တော်တို့ကမျှော်ကြည့်ပြီးတော့မှလိုပါတယ် 왜 산이라고 했는 줄 아십니까? ဘာဖြစ်လို့လဲကျွန်တော်တို့တွေကအသက်ရှင်တဲ့အရာကလိုတာလေ 다른 것은 다 변하는 것 같은데 တခြားအရာတွေကအကုန်လုံးပြောင်းလဲနိုင်ပေမဲ့လည်းပဲ 산은 တောင်ကကြတော့ 항상 그 자리예요. အဲ့တိုင်းရှိတယ်မလား 항상 변함이 없어요. လုံးဝပြောင်းလဲတာမရှိပါဘူးအဲ့လိုမျိုးသားပဲ 하나님은 항상 그 자리에 계시는 거예요. ဘုရားသခင်ကအဲ့နေရာမှာအမြဲတမ်းရှိနေပါတယ်ဘယ်တော့မှလည်းမပြောင်းလဲပါ 우뚝 ဘူး 선 산처럼 တကယ်အမြဲတမ်းရှိနေတဲ့ပုံစံအတိုင်းပဲ 든든한 나의 방패가 되어 주시는 거예요. ဆိုတော့ကျွန်တော်တို့တွေတကယ်ပဲနော်ဗာလဲအောက်တင်းနေတဲ့တကယ်နေရနဲ့သာထုမှာဖြစ်ပါတယ် 산은 안정감이 있잖아요. ဒီတောင်ကြည့်မယ်ဆိုလို့ရှိရင်အမြဲတမ်းလုံခြုံတယ်မလား 여호와는 나의 힘이시요 ဘုရားသခင်ကငါ့ရဲ့ခွန်အားဖြစ်တယ် 나의 방패시요 ဘာလို့ဆိုတော့ငါ့ရဲ့ရဲတိုက်လည်းဖြစ်တယ် 나의 산성이시요 ငါ့ရဲ့တောင်တန်းလည်းဖြစ်တယ် 나의 요새시요 ငါ့ရဲ့ 자, 그래서 산을 비유를 했는 것 같습니다. အားကြောင့်မလို့တောင်ထဲပေါ့နော်ခိုင်းတိုင်းပြီးတော့မှပြောတဲ့အရာတွေရှိတာဖြစ်ပါတယ် 그 하나님이 나의 출입을 지금부터 영혼까지 지키시리로다. အားကြောင့်မလို့ကျွန်တော်တွေကစရတဲ့အချိန်ပြီးတော့မှဒီထာဝရအထီပေါ့နော်ဘုရားသခင်ကအမြဲတမ်းကြည့်ရှုပေးနေတာဖြစ်ပါတယ် 항상 함께하고 계십니다. အမြဲတမ်းအတူတူကရှိနေတာဖြစ်ပါတယ် 하나님이 내 형편을 아실까요? 모르실까요? ဘုရားသခင်ကကျွန်တော်တို့ရဲ့အခြေအနေကိုသိလားမသိဘူးလား 내 상황을 아실까요? ကျွန် 모르실까요? တော်တို့ရဲ့အခြေအနေကိုလေဘုရားသခင်ကသိမဲ့ထင်လားမသိဘူးထင်လား 내 마음을 아실까요? ကျွန်တော် 모르실까요? တို့ရဲ့စိတ်နှလုံးသားတွေကိုဘုရားကသိ 내 မဲ့ထင်လားမ 생각을 သိဘူးလား 아실까요? ကျွန် 모르실까요? တော်စဉ်းစားတဲ့အရာတွေကိုသိမဲ့ထင်လားမသိဘူးထင်လား 내가 혼자 중얼중얼하는 말을 들으실까요? 못 ကျွန် 들으실까요? တော်တွေကတယောက်တည်းပြောလဲညီတွားနေတဲ့အရာတွေကိုလေဘုရားသခင်ကမသိဘဲနေပါမလား 다 아시는 겁니다. အကုန်လုံးသိနေတာဖြစ်ပါတယ် 다 보고 듣고 ကြည့်နေပြီးတော့မှနားထောင်ပြီးတော့မှ 알고 계셔요. သိနေတာဖြစ်ပါတယ် 나의 가는 길을 오직 그가 아시나니 ကိုသွားမဲ့လမ်းကိုဘုရားကအကုန်သိနေတာဖြစ်ပါတယ် 다 알고 계십니다. အကုန်လုံးသိနေတာဖြစ်ပါတယ် 나의 앉고 일어섬을 아시며 ကိုယ့်ရဲ့ထိုင်ခြင်းထခြင်းလည်းသိပါတယ် 내 마음과 생각도 익히 아시나이다. ဘာလို့ဆိုတော့ကိုယ့်ရဲ့စိတ်နဲ့ဒီစဉ်းစားတဲ့အရာတွေအထိကိုသိနေတာဖြစ်ပါတယ် 나의 관계된 모든 것을 알지 못하시는 것이 하나도 없으셔요. ကိုယ်နဲ့ပတ်သက်နေတဲ့အရာတွေအားလုံးပေါ့နော်မသိတဲ့အရာတစ်ခုမှမရှိပါဘူး 사랑하기 때문에 ချစ်တဲ့အတွက်ကြောင့်မလို့ 내가 사랑하는 대상을 더 알고 싶잖아요. ဘာလို့ဆိုတော့ကိုချစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့မသိချင်တာဖြစ်ပါတယ် 모든 것을 알고 싶잖아요. မပြောချင်တဲ့အရာကိုသိချင်တာဖြစ်ပါတယ် 하나님은
모든 걸 다 주셨습니다. 목숨까지 주셔서 만큼 나를 사랑하셨어요. ဘာလို့ကျွန်တော်တို့အရာအားလုံးပေးပြီးတော့မှတကယ်ပဲအသက်ကိုပါစွန့်ပြီးတော့မှကျွန်တော်တို့ကိုချစ်ကြဖြစ်ပါတယ် 이거 얼마나 큰 사랑입니까? အဲ့ဒါဘယ်လောက်မှကြီးမားတဲ့ချစ်ချင်းဖြစ်တာ 이보다 လေ 더 큰 사랑은 없어요. အဲ့ဒီကြီးမားတဲ့ချစ်ချင်းဖြစ်တာလည်း 정말 မရှိဘူး 우리는 놀라운 사랑을 받았고 받고 있는 사람들입니다. ကျွန်တော်တွေကအဲ့လိုပူဇော်ပါနော်ထူခြားတဲ့ချစ်ချင်းမြတ်တာကိုလက်ခံရရှိတဲ့သူတွေဖြစ်ပါတယ် 다시 말하면 내 모든 걸 다 알고 계신다는 거예요. ကျွန်တော်တို့ပတ်သက်တဲ့အရာအားလုံးကိုသိနေရဖြစ်ပါတယ် 머리털 다 가락까지 다 세신 바 되신다고 말씀하시잖아요. ဒီကျွန်တော်တို့ရဲ့စပင်မွေးအကုန်လုံးထီအောင်ရှိတယ်လို့ပြောတဲ့ဆိုရင်တို့ကတော့ရှိရမလား 얼마나 세세히 우리를 아신다는 얘기입니까? အဲ့ဒါပါလေကျွန်တော်တို့အသေးစိတ်ကြကြအထိကိုသိနေတဲ့အိဗယ်ဖြစ်ပါတယ် 이미 다 알고 계십니다. အကုန်လုံးကိုသိနေရဖြစ်ပါတယ် 그래서 우리를 도우실 수 있는 겁니다. အဲ့ဒါကြောင့်မို့ကျွန်တော်တို့ကိုကူညီပေးနိုင်တဲ့သူဖြစ်ပါတယ် 우리에게 있어서 가장 좋은 때에 ကျွန်တော်တို့မှာဒီကွာရှိပြီးတော့မှကျွန်တော်တို့ရဲ့ကောင်းတဲ့ဆိုတဲ့အချိန်မှာဆိုရင်တော့ 그 하나님의 때에 အဲ့ဒီဖျားသခင်အချိန်မှာဆိုရင်တော့ 우리를 도와줄 수 있어요. ကျွန်တော်တို့ကိုကူညီပေးနိုင်မှာဖြစ်ပါတယ် 그분은 하나님이시잖아요. အဲ့ပုဂ္ဂိုလ်ကဖျားမလား 능치 못할 일이 없으신 분이잖아요. တကယ်ပဲလစ်လူရှုထားတဲ့အရာမရှိတဲ့အထိကိုရှိပါတယ် 모든 것이 다 가능한 분이십니다. အရာအားလုံးကိုတတ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ် 그 하나님이 우리를 지키고 계십니다. အဲ့ဒီလူမှုစားဖျားကကျွန်တော်တို့ကိုအမြဲတမ်းစောင့်ကြည့်နေတာဖြစ်ပါတယ် 자, 졸지도 아니하시고 ဒီမအိမ်ငိုက်ပဲနဲ့ 주무시지도 않는다 그랬어요. မအိပ်ဘူးလို့ပြောတာပါတယ် 혹 자녀가요 부모의 실수로 다치는 경우가 있어요. ဒီသားသမီးရဆိုလို့ရှိရင်လေမိဘတွေရဲ့အမားအကြောင်းနဲ့ပေါ့နော်ထိခိုက်ဒဏ်ရာရသွားတဲ့အရာလည်းရှိနိုင်ပါတယ် 그 다친 그 상처를 볼 때마다 부모는 가슴이 쓰려요. ဒါပေမဲ့အဲ့လိုကိုမိဘအကြောင်းနဲ့ကလေးရပေါ့နော်အနာရသွားတဲ့အရာကိုတွေ့တဲ့အချိန်တိုင်းမှာပေါ့နော်မိဘတွေရဲ့စိတ်လုံးသားထဲမှာစိတ်မကောင်းပါဘူး 아, 나의 실수로 ငါရဲ့အမားကြောင့် 저 아이가 평생 저 상처를 간직하고 살아가겠구나. အဲ့ဒီကလေးရဆိုလို့ရှိရင်ပေါ့နော်အဲ့ဒီရဲ့ဒဏ်ရာကိုအမြဲတမ်းတစ်သက်လုံးရှိပြီးတော့မှအသက်ရှင်ရပါလား 잊고 살아가다가도 그 상처를 보면 그때가 생각이 나릅니다. ဘာဆိုတော့မေ့ပြီးတော့မှအသက်ရှင်ရနေပြီးတော့မှသူ့ရဲ့ဒီမာယို့ပေါ့နော်တွေ့တဲ့အခါမှာဆိုလို့ရှိရင်ပြန်ပြီးတော့မှစဉ်းစားမိတာဖြစ်ပါတယ် 가슴이 아파요. စိတ်ထဲမှာလည်းမကောင်းပါဘူး 가슴이 쓰려요. ဘာဆိုတော့ဒီစိတ်ထဲမှာပေါ့နော်လုံးဝမကောင်းတော့ပါဘူး 그런데 하나님은 결코 실수하지 않으신 분입니다. ဒါပေမဲ့လည်းပဲဘုရားသခင်ကကြတော့အဲ့လိုမျိုးအမားမလုပ်တဲ့ပုံကိုဖြစ်ပါတယ် 우리의 실수로 내 상처가 나서도 그 상처까지 씻어주시는 분이 아물게 해주시는 분이 하나님이시잖아요. ကိုအမားကြောင့်လည်းပေါ့နော်ကိုယ့်ကိုရတဲ့ဒဏ်ရာအထိပါဘုရားသခင်ကဆိုလို့ရှိရင်စေကြောပေးတဲ့ဘုရားဖြစ်ပါတယ် 졸지도 아니하시고 မအိမ်ငိုက်ပဲနဲ့ 주무시지도 않고 မအိပ်ပဲနဲ့ 나의 출입을 지금부터 영원까지 지키고 계신다. ကျွန်တော်တို့တွေဒီထွက်လာနေစပြီးတော့မှအခုချိန်ကြီးကိုပေါ့နော်ကျွန်တော်တို့တွေကိုဆက်လျှောက်ပေးနေတဲ့ဘုရားဖြစ်ပါတယ် 이 그 아메리카의 인디언들 중에 아메리카 인디언들이 있는데 이제 19살, 20살 뭐 이때가 되면 이제 성인식을 해줘요. 성인식이 뭐냐면 이제 어른으로 대접을 해주는 그런 어떤 식을 치러주는 일이 있습니다. ဒီအမေရိကန်နိုင်ငံမှာနော်အိန္ဒိယလူတွေထဲမှာ19နှစ်20နှစ်ဖြစ်လာပြီဆိုလို့ရှိရင်ပေါ့နော်သူတို့ကိုလူကြီးပေါ့နော်ဖြစ်ပြီးဆိုတဲ့အရာနဲ့ပတ်သက်ပြီးလုပ်တဲ့အရာတစ်ခုရှိပါတယ် 인디언들 아시죠? 인디언들? ဒီအိန္ဒိယလူတွေသိရမလား 오오오오오오 말 타고 အဲ့လိုမျိုးစားអော်ပြီးတော့မှလေမြင်းနေစီးရဲလေလူတွေလေ 화살 날리고 ပြောရှိဒီများတွေနဲ့ပြစ်ပြီးတော့မှ 아시죠? 영화에서 보셨죠? ဒီရုပ်ရှင်ထဲမှာလေကြည့်ဘူးမလားမသိဘူး 자, 그 인디언들이 치르는 그 성인식이에요. ဘာလို့ဒီအိန္ဒိယလူမျိုးတွေလောက်တဲ့ပေါ့နော်ဘယ်လိုမှဆိုရင်အပွဲတော်လေးအဲ့လိုမျိုးတစ်ခုရှိပါတယ် 이제 저희들 아이들이 둘이 있는데 이제 17, 19 그래요. ဘာလို့ကျွန်တော်ပေါ့နော်ကလေးတွေ2ယောက်ရှိရပေါ့နော်19နှစ်19နှစ် 아직도는 이제 소년입니다, 소년. အခုကြည့်မယ်ဆိုရှင်ဒါကဘယ်လိုလဲဆိုတော့ဆက်ကြောသက်လေးတွေပါ 그런데 이제 19살 만 19이 되면 18인가 19 되면은 나라에서도 맞봉띵 이제 주민등록증이 나오면은 그 아이는 이제 결혼을 해도 돼요. 성인으로 인정을 해주는 거예요. အဲ့ဆိုတော့အဲ့ကလေးရဆိုရှင်18နှစ်ကျော်လာ19နှစ်ဖြစ်လာပြီဆိုလို့ရှိရင်သူတို့ကပဲဆိုရင်နိုင်ငံနဲ့လှုပ်ပေးတယ်မှတ်ပုံနေရှိရမလားအဲ့ဆိုလို့ရှိရင်သူတို့ကပဲလေဒီအိမ်တော်ပြုလို့ရတဲ့အခြေအနေဖြစ်လာပါပြီ 그거를 축하를 해줘요. အဲ့ဆိုတော့အဲ့ဒီအရာကိုဂုဏ်ပြုပေးကြပါတယ် 너는 이제 소년이 아니야, 어린 아이가 아니야. နေရအခုဆိုရင်လူငယ်လည်းမဟုတ်တော့ဘူးကလေးလည်းမဟုတ်တော့ဘူး 너는 이제
네 의지로 네가 선택해서 장가도 갈 수 있어 법적으로. 아자물로 니야소신 니에 보노 아트웨이 다임에 니아니 인터뷰를 야래 우브리 야지노. 그만큼 너는 이제 너의 행동을 책임감 있게 해야 돼. 아서 니에 무야 특구시 다임마 니네 타운 유변이 로와로마. 너는 이제 어른이야. 니야 아쿠소르신 루지디어 필라비. 그래서 어린아이 생각을 이제 버려라. 아자물 내열의 아트웨이를 보는 니 아쿠소비야마. 어엿한 어른으로서 책임감 있게 인생을 살도록 해라. 왜냐면 루지디아로 무자보노 이게 오 타운 유비로마 아따시 몰로바. 그렇게 이제 식을 치러줘요. 알레 무자보노 물론 포에 올로비야 필바리. 그 인디언들이 이제 어떻게 그 식을 치르느냐면 알레 무자노 인디아 리묘리야 물론 무자 알레 무자 럽레 소르시. 자, 세상을 살아가는데 많은 용기가 필요하죠. 그래서 로카마 아따시네 가마소이 냐자도 공안이 루마벨 레오데밀라. 담대한 마음 필요하죠. 예인의 생동단의 루마 필바리. 이 세상은 마치 전쟁터와 같아요. 이 로카스 바란다 뚜레디라. 세타이의 포인에 다 뚜니 바리. 강한 자에게 약한 자가 잡아 먹히는 그런 세상입니다. 그래서 안에 두고보노 아지의 두리가 판사를 보노 디 로카이 필바리. 가진 자가 못 가진 자를 발로 밟는 세상이잖아요. 그래서 아미아이시의 두와 바바마시의 두리고 차운에 깸 비로마디에밀라 루유의 키가라 필바리. 무시하고 레루슈 비로마. 자, 그런 세상에서 얼마나 많은 용기와 담대한 마음 필요하겠어요. 알레 무자 로카에 떠보듯이 블랑 미아서도 콩아리 예예물이 루데밀라. 그래서 그 용기와 담대함을 심어주기 위해서 깊은 산 속에서 짐승들이 울부짖는 그런 그 깊은 산 속에서 하룻밤을 혼자 지내도록 하는 식을 치릅니다. 그래서 브루무자를 소르시면 어떻게 배 난내의 뒤타운시에밀라. 알무자 니도해 오버노. 알무자 뜨냐보노. 알무자 뽑이로마 들어리고 알무자 보엘로데 해야 이렇게 말해. 깊은 산 속입니다. 어떻게 난내에 보노 디 도래 이렇게 말해. 금방 해가 떨어져요. 그래서 에치만 니야네 비로마 올라 바비. 금방 어두워집니다. 너무 아까로 마음에 와 그러면 이제 짐승 소리가 막 나기 시작하죠. 아소르시노 트레이선이 어떤이야 자로마 보더밀라. 밤에 짐승들이 활동하잖아요. 아소 냐바인소르시 트레이선에 사비 르샤르밀라. 여기저기서 짐승 소리가 나. 에리카마소시 호와니 디야네 비로마 트레이선이 어떤이 자마 필바리. 깊은 산 속에 자기 혼자 있는 거예요. 어떻게 난내에 다운에 보노 또레마 구려레 샤우니 바리. 얼마나 두렵겠어요. 발라나마 구 ጫ우니밀라. 얼마나 무섭겠어요. 발라나마도 저래 ጫ우니밀라. 잡아 먹힐 수도 있는 겁니다. 라비고 판사메 누리 시네 바리. 하룻밤을 꼬박 지내야 되는 거예요. 알루문나 뜨냐 러우모노 고아 좁혀 비오만 니야 필바리. 이제 하루가 거의 지나가서 이제 어둠이 걷히고 이제 저 건너편에서 해가 떠오르기 시작합니다. 아피에카마 뜨냐 러우 좁혀 비오마 아마오니야 보노 피피네 공소노아 비오마 뜻파야니 비오마 니야니 비오마တက်လာ바리. 자, 그러면 이제 안심이 되겠죠? 아서르시노 두 바비비 생비라 이거ဟုတ်တယ်မလား? 난 살았구나. 아, 나အသက်ရှင်ပါလား? 그때 그 빛이 숲을 환하게 밝힐 때, 자, 가까운 나무 뒤에 숨어 있는 채로 이 화살을 다 겨냥한 채로 숨어 있는 한 사람을 발견해요. ပြီးတဲ့အခါမှာဆိုလို့ရှိရင်ပေါ့နော်အဲ့မှာအလင်းအောင်ထွက်လာပြီးနေထွက်လာတဲ့အခါမှာဆိုလို့ရှိရင်ပေါ့နော်ဒီဘေးနားမှာရှိရဲတစ်ပင်ရှိရမလားတစ်ပင်နားမှာဆိုလို့ရှိရင်မြားတစ်ချောင်းကိုအစင်သစ်ပြင်ထားပြီးတော့မှပုံးနေသူတယောက်ရှိပါတယ် 누굴까요? ဘယ်သူလဲသိလား 화살을 다 겨냥하고 이렇게 မြားကိုတစ်ချက်သာချိန်ထားပြီးတော့မှ 나무 뒤에 딱 숨어가지고 အဲ့တစ်ပင်နားမှာပုံးနေပြီးတော့မှ 서 있는 한 남자를 발견해요. ဒီရက်နေတဲ့ပေါ့နော်မျိုးသားတစ်ယောက်တွေ့ပါတယ် 누굴까요? ဘယ်သူလဲသိလား 앞에 အဖေဖြစ်ပါတယ် 아버지를 다 발견하게 돼요. သူ့အဖေကိုပေါ့နော်တွေ့သွားတာဖြစ်ပါ 자, တယ် 자기가 그 깊은 산 속에서 그 짐승들이 울부짖는 그곳에서 하루를 무사히 지낼 수 있었던 이유를 알게 되는 거예요. အဲ့ဆိုတော့ဒီပေါ့နော်ဒီတော်ထဲမှာပေါ့နော်တကယ်နဲ့တော်ထဲမှာတညလုံးပေါ့နော်ဖြတ်သန်းသွားတဲ့ခါမှာဒီတရိษံတွေရဲ့ပေါ့နော်အန်လေကနေပြီးတော့မှသူကြော်လွန်ပြီးတော့မှရှိနိုင်တဲ့အကြောင်းအရာကိုသူတွေ့သွားတာဖြစ်ပါတယ် 자기는 꼬박꼬박 졸 때도 있었거든요. 맞아. 그 또바로 앵갈래 일로 피니 말이야.ဟုတ်တယ်မလား? 근데 아버지는 졸 수가 있어요? 다음에 뚜 피자로 앵갈래 몇 해나? 자식인데. 뚜 따듬이래. 그래서 졸지도 않고 앵갈 베네. 주무시지도 않고 에이 베네. 눈을 부릅뜨고 မျက်လုံးကိုတော့ သိချတာ 제ထားပြီးတော့မှ 그 자녀를 지키신 분이 있었던 겁니다. အဲ့သူ့ရဲ့သားပေါ့နော်ကြည်နေတဲ့သူဟာရှိတာဖြစ်ပါတယ် 바로 아버지입니다. သူ့ရဲ့အဖေရဲ့ဖြစ်ပါတယ် 그 아버지가 우리에게도 있잖아요. အဲ့လိုအဖေကကျွန်တော်တို့ဒီမှာလည်းရှိပါတယ် 그
그죠? ဟုတ်တယ်မလား 침 삼킬 동안도 ဒီသတင်းမျိုးချတဲ့အချိန်မှာတော့လကော 눈 깜짝일 동안 မျက်လုံးတပိတ်လေးလေးမိတ်တဲ့အချိန်မှာတော့လကော 자, 우리는 그 주무시지도 않고 졸지도 않으시는 그 하나님을 기억을 해낼 때 우리의 마음이 안정됨을 얻을 수 있을 겁니다. ဒီအဲ့လိုမျိုးသားပေါ့နော်ဟောမအိပ်ဘဲနဲ့မအိပ်ငိုက်ဘဲနဲ့ပေါ့နော်ကျွန်တော်တို့ကိုစောက်ကြည့်ပေးတဲ့ဘုရားကရှိနေဆိုတဲ့အရာကိုမှတ်မိမယ်ဆိုလို့မှတ်ထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တွေကအမြဲတမ်းလုံခြုံစိတ်ရှနေမှာဖြစ်ပါတယ် 마음의 그 풍랑이 거쳐지는 것을 경험하게 될 거예요. အဲ့ဆိုတော့အဲ့လိုမျိုးသားပေါ့နော်ဒီကိုဘွားပေါ့နော်ခံစားရမယ့်အရာတွေကိုကိုကလက်တွေ့ခံစားအောင်ဖြစ်ပါတယ် 잔잔해지는 그 고요한 그 마음과 같은 그 심령을 하나님이 함께 하신다라는 것을 기억할 때 내 마음의 평강이 주장을 하게 되는 겁니다. အဲ့လိုမျိုးသားအခြေအနေမှာဆိုလို့ရှိရင်ဘုရားသခင်ကကိုယ်နဲ့အတူရှိတယ်ဆိုတဲ့အရာကိုကိုကအောက်ပြီးမယ်ဆိုလို့ရှိရင်ပေါ့နော်ကိုနေရတဲ့အခါမှာကိုယ့်ရဲ့စိတ်နှလုံးသားဆိုလို့ရှိရင်အေးချမ်းမှာဖြစ်ပါတယ် 자, 이런 표현이 있는 거 아시죠? ဒီလိုမျိုးသားပုံစံပြောတဲ့အရာရှိပါတယ် 자, 우리 배웠잖아요. ကျွန်တော်လေ့လာတဲ့အရာရှိပါတယ် 우리의 이름을 하나님의 손바닥에 새겼다. ဒီကျွန်တော်တို့ရဲ့နာမည်ကိုဘုရားသခင်ကသူ့လက်မှာရေးထားတယ် 그리고 만유보다 크신 아버지의 손 안에 우리가 붙들려 있다, 감춰져 있다라는 표현이 있습니다. ပြောအရာအားလုံးနဲ့ကြီးမားတဲ့ဘုရားရဲ့လက်တော်ထဲမှာကျွန်တော်တွေကိုသိမလားထည့်ထားပြီးရဆိုပြီးပြောတာပါတယ် 그러니 우리는 그걸 기억할 때 마음의 안개가 거치는 것을 경험하게 될 거예요. အဲ့ဆိုတော့အဲ့လိုမျိုးသားအရာကိုကျွန်တော်တွေကအောက်မိမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ရဲ့စိတ်နှလုံးသားထဲမှာရှိတဲ့ဒီဟိုလဲဒီမြူကိုးတွေကဆိုလို့ရှိရင်လုံးဝရှင်းသွားတယ်လို့မျိုးသားပေါ့နော်ကိုကစိတ်ထဲမှာရှင်းသွားမှာဖြစ်ပါတယ် 너무 막막한 겁니다. လုံးဝကိုအရင်ကကောင်းမှုသွားဖြစ်ပါတယ် 어떻게 행해야 될지를 알지 못하는 거예요. ဘယ်လိုမျိုးသားလောက်ရမယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးကိုကသိသွားဖြစ် 마치 ပါတယ် 방향을 잃은 것 같아요. ဘာရင်သွားတွေ့မယ်တဲကဲနဲ့သွားတွေ့မှာဖြစ်ပါတယ် 그런데 우리가 함께 하신 하나님을 기억해낼 때 안개가 싹 거쳐지고 길이 선명하게 보이기 시작하는 거예요. အားကြောင့်မလို့ဘုရားသခင်ကကိုယ့်နဲ့အတူတူကပါရှိရဲဆိုတဲ့အရာနဲ့ပတ်သက်ပြီးအောက်မိမယ်ဆိုလို့ရှိရင်တော့တကယ်ပဲမြူကိုမြူမွေးတွေကဖယ်ရှားသွားပြီးတော့မှကိုသွားမယ်လမ်းကိုပေါ့နော်မြင်ရမှာဖြစ်ပါတယ် 임마누엘의 하나님. အတူတူကရှိတဲ့ဘုရားအိမ်မာနေလဘုရားဖြစ်ပါတယ် 내가 어떠하든지 ကိုကဘလို့ပဲလုပ်နေပါစေ 시간과 공간을 초월해서 ဒီအချိန်ပဲဖြစ်ဖြစ်နေရာပဲဖြစ်ဖြစ် 어떤 상황일지라도 ဘလို့ပဲအခြေအနေရှိနေပါစေ 하나님은 나와 함께 하고 계시는 겁니다. ဘုရားသခင်ကကိုနဲ့အတူတူကရှိနေတာဖြစ်ပါတယ် 아니 하나님이 안 계셔서 생활 중에 고난이 있는 게 결코 아닌 겁니다. အားကြောင့်ဘုရားသခင်မရှိတဲ့ကြောင့်မလို့ကိုယ့်ရဲ့ဘဝမှာပေါ့နော်ဒုက္ခတွေနဲ့တွေ့ကြုံရတယ်အဲ့လိုမျိုးမဟုတ်ပါဘူး 혹 우리가 믿음이 없어서 그렇게 하나님을 향해서 원망하고 불평하는 마음을 가질 수도 있어요. ဒါပေမဲ့လည်းပဲဟိုကိုယ့်ရဲ့စိတ်နှလုံးသားထဲမှာဆိုလို့ရှိရင်ပေါ့နော်ဘုရားသခင်ကိုမအောင်မိပဲနဲ့အဲ့လိုမျိုးမငြိမ်မသက်မတာဖြစ်တဲ့အရာတွေရှိနိုင်ပါတယ် 하나님이 내게서 멀리 계시는구나. ဟောဘုရားသခင်ကငါနဲ့အဝေးမှာရှိနေရပါလား 나를 돌아보지 아니하시는구나. ဟိုငါ့ကိုပေါ့နော်ပြန်ပြီးတော့မကြည့်ပါလား 그러니까 내게 이런 어려움이 닥치는구나. အဲ့ဒါကြောင့်မလို့ငါပါပေါ့နော်အခုလိုမျိုးအခက်ခဲတွေနဲ့ကြုံတွေ့ 그래서 နေရတာ 하나님 어찌하여 ဘုရားသခင်ဘာဖြစ်လို့လဲ 내 사정을 돌아보지 아니하시나이까. ကျွန်တော်တို့ရဲ့အခြေအနေကိုပြန်ပြီးလက်မကြည့်တော့ဘူးလား 내 원통하는 것을 풀어주지 아니하시나이까. ကျွန်တော်တို့ရဲ့အခက်ခဲတွေကိုမဖြေရှင်းပြီးတော့ဘူးလား 어찌 하나님이 멀리 계시는 것처럼 느껴질 때가 있는데요. ဘုရားသခင်ကဟိုးဝေးမှာရောက်နေတဲ့ခံစားချက်မျိုးတော့ခံစားတဲ့ခါရှိပါတယ် 낙심하고 원망하고 불평할 때가 있습니다. အဲ့ကြောင့်မစိတ်ပြက်ပြီးဝမ်းနေပြီးတော့မှအစင်ပြေတဲ့အခါတွေရှိပါတယ် 그런데 하나님이 계시지 않아서 고난이 있는 것이 결코 아니고. အားကြောင့်မလို့ဘုရားသခင်မရှိတဲ့ကြောင့်မလို့ဒုက္ခတွေရပါတော့ကို့မှာရှိနေဆိုတာမဟုတ်ပါဘူး 왜 우리의 삶 가운데에 고난을 허락하시냐. အဲ့ဆိုကျွန်တော်တို့ရဲ့ဒီအသက်ရှင်တဲ့အချိန်မှာဆိုလို့ရှိရင်ဘုရားသခင်ကဘာလို့ဒုက္ခတွေကိုခွင့်ပြုပေးတာလဲ 왜 어려운 일을 허락하시냐. ဘာလို့ခက်ခဲတဲ့အကိစ္စတွေခွင့်ပြုပေးတာ 때로는 လဲ 오해받는 일을 왜 허락하시냐. ဘာလို့ဒီလိုမျိုးစားအထင်လွဲမှားတဲ့အရာတွေဖြစ်လာအောင်လုပ် 왜 ထားတာလဲ 힘든 일이 있냐 이 말이에요. ဘာဖြစ်လို့ပင်ပန်းတဲ့အရာတွေရှိရတာလဲ 왜 그런지 아세요? ဘာဖြစ်လို့သိတာ 하나님은 우리의 체질을 잘 아십니다. အဲ့တော့ဘုရားသခင်ကကျွန်တော်တို့အခြေအနေကိုသိပါတယ် 우리가 어떤 사람인지를 잘 아셔요. ကျွန်တော်တို့ကဘယ်လိုပုံကိုဖြစ်တယ်ဆိုတာလည်းဘုရားကသိပါတယ် 아무 어려움이 없고 편안한 상태면 ဘာမှအခက်အခဲတွေလည်းမရှိဘူးအမြဲတမ်းအဆင်ပြေနေမယ်ဆိုရင်တော့ 하는 일마다 잘 되면 ကိုလှုပ်တဲ့လှုပ်တစ်ခုတိုင်းမှာအမြဲတမ်းအဆင်ပြေနေရင်တော့ 우리가 하나님을 더 잘 섬길 것 같죠. ကျတော့ရှင်ကျွန်တော်ဘုရားသခင်ကိုတေချာစွာကိုးကွယ်မှာပေါ့
아, 내 성경 읽을 시간도 없어. 아, ngà ban chân là phải là trên nào mà xí bù. 그래서 성경 읽을 시간을 충분히 가지면 성경 많이 읽을까요? 그래서 chân là phải là trên này là cũng bảo nhà ai xí mà rồi xí cô chân là phải mà là. 성경 읽을 시간이 없는데 틈틈이 짬짬이 읽었던 성경보다도 충분히 시간이 있음에도 비교해보면 훨씬 성경을 더 안 읽고 있는 자기 자신을 발견하게 됩니다. 아까 말서 꼬마 뭐 어체이 메시에 되자면 어체이 메시에 자리안에 야달라 보나 잔자고 파대 소리 어체이네 꼬마 어체이 냐이시에 가마 보나 고아 파대 가마 잔자고 파멜로 신사의 가마 고고 ပြန် 신사지의 가마 소리시 고아 파우 소리 야래 받아 밑에 찾아 띠마 ဖြစ်ပါတယ် 우리가 정말 모든 일들이 내 생각대로 내 뜻대로 잘 되면 내가 하나님만 기쁘시게 하고 하나님께 영광을 돌리고 살아가는 신앙생활을 잘 할 수 있을 것 같죠. 맞아, 저희가 되게 뭐너 로데 야다이마 매대 신비 까운분의အတွက်ကြောင့်ဆိုလို့ရှိရင်တော့ဖျားသခင်တွေပဲကိုအသက်ရှင်ပြီးတော့မှဖျားသခင်ကိုပဲအစိတ်ခဲပြီးသက်ရှင်မယ်အဲ့လိုမျိုးစဉ်းစားတယ်မလား 그래서 우리는 말하잖아요. အဲ့တော့ကျွန်တော်မြင်နေပြောပါတယ် 하나님 이것이 없어서 ဖျားသခင်ဒါမရှိလို့ 이것이 없어서 ဒီဟာမရှိလို့ 이거 좀 이것이 해결되면 ဒီကိစ္စအဆင်ပြေသွားရင်တော့ 이런 문제가 없으면 ဒီပြဿနာမရှိတော့ရင်တော့ 그래서 조건을 걸죠. အဲ့လိုမျိုးစားကျွန်တော်မျိုးစားလိုအပ်ချက်တွေပြောတယ်မလား 하나님을 잘 못 섬기고 있는 내가 신앙생활을 바르게 열심히 못하고 있는 핑계거리로 삼죠. အဲ့ကြောင့်ကျွန်တော်တို့ယုံကြည်တော်တဲ့ချက်သားမလျှောက်လဲနိုင်တဲ့ဒီလိုမျိုးစားအကြောင်းအရာတွေရှိကြတယ်မလား 아 이런 것을 해결해 주시면 ဒီလိုကိစ္စသာဖြစ်ရှင်းပေးမယ်ဆိုရင်တော့ 세워주시면 ဖြစ်စီပေးမယ်ဆိုရင် 아 တော့ 내가 하나님을 잘 섬길 수 있는데 ငါသိချတာစက္ကန့်နိုင်တာ 하나님도 아시잖아요. ဘုရားသခင်လည်းသိတာပဲ 내 상황을 아시잖아요. ကျွန်တော်အချင်းတို့ဘုရားသိတာ 나는 ပဲ 이런 것도 없고 이런 것도 없고 이런 것도 없고 အာဒီဟာလည်းမရှိဘူးဒီဟာလည်းမရှိဘူးဒီဟာလည်းမရှိ 내가 ဘူး 이런 어려움이 있잖아요. ဒီလိုမျိုးစားခက်ခဲ 이런 ရှိတယ် 문제가 있잖아요. ဒီလိုပြဿနာတွေရှိတယ် 그래서 이걸 해결해 주시면 ဒီဟာတွေဖြစ်ရှင်းပေးမယ်ဆိုရင် 제가 တော့ 하나님을 잘 섬길 수 ဘုရား 있습니다. သခင်ကိုကျွန်တော်သိချတာစိတ်ခံသွားမယ် 하나님께 영광을 돌리는 삶, ဘုရားသခင်ဘုန်းတော်ထင်ရှားတဲ့အရာ 하나님만 မျိုး 기쁘시게 하는 삶. ဘုရားသခင်ကိုပဲချုပ်ကင်ပြီးတော့မှ 저도 그렇게 살고 싶어요. ကျွန်တော်အဲ့လိုမျိုးအသက်ရှင်ခြင်းတယ် 그런데 실제로 모든 것이 다 내 마음대로, 내 기대대로, 내 생각대로 채워졌다라고 생각을 해보십시오. အကြောင်းမျိုးတကယ်လက်တွေ့မှာပေါ့နော်တကယ်ပဲကိုယ့်ရဲ့စဉ်းစားတဲ့အရာကိုဖြစ်ခြင်းတဲ့အရာတွေအားလုံးကိုဖြစ်စည်းရပေးပြီးတော့မှစဉ်းစားကြည့်ကြည့်ပါ 건강하고 ကျမ်းမာပြီးတော့မှ 경제적인 문제가 없고 ဒီစီးပွားရေးပြဿနာဘာမှမရှိဘူး 자식들도 잘 돼가고 တာသမီတွေကလည်းပဲသိချာဖြစ်တယ် 하는 일마다 사업이 잘 되고 လုပ်တဲ့ဟိုလည်းစီးပွားရေးတိုင်းမှာလည်းအကုန်လုံးအဆင်ပြေတယ် 모든 게 다 잘 됩니다. အရာအားလုံးအကုန်လုံးအဆင်ပြေ 자 그러면 내 모습은 어떤 모습이 돼가고 있을까요? အဲ့ဆိုကိုယ့်ရဲ့အခြေအနေကလေဘယ်လိုမျိုးသားအခြေအနေဖြစ်မယ်သိလား 하나님이 내 체질을 잘 아시는 것처럼 나도 내가 어떤 사람인지 잘 알잖아요. ဘာလို့ဘုရားသခင်ကကိုယ့်နဲ့ပတ်သက်ပြီးတော့မှအသေးချာတာသိတယ်လို့မျိုးသားပဲကိုယ့်ကိုလည်းကိုယ့်ကိုသိချာတာသိပါတယ် 그죠? ဟုတ်တယ်မလား 하나님이 제일 잘 아시고 ဘုရားသခင်ကတော့သိချာတာသိရပုဂ္ဂိုလ်ဖြစ် 그 တယ် 다음에 두 번째로 나를 잘 아는 사람은 바로 본인입니다. ဒုတိယတယောက်အနေနဲ့ကိုယ့်ကိုသိချာသိရသူဟာဆိုရှင်ကိုယ်ပဲဖြစ်ပါတယ် 내가 어떤 사람이 되어가고 있을까요? ကိုကလေဘယ်လိုမျိုးသားပုဂ္ဂိုလ်ဘယ်လိုမျိုးသားလူဖြစ်သွားမှသိလား 정말 하나님께 영광을 돌리고 하나님을 기쁘시게 하는 삶을 살아갈까요? အဲ့ဆိုဆွမ်းနာလို့သာအချင်းအကုန်ပေးမယ်ဆိုရင်ကိုကဘုရားသခင်ရဲ့ဘုန်းတော်ထင်ရှားပြီးတော့မှဘုရားအတွက်ပဲကိုကအသက်ရှင်နိုင်မယ်လို့ထင်လား 천만에 မဟုတ်ဖြစ်နိုင်ပါဘူး 여호와가 누구냐? ဟိုထာဝရဘုရားဘာတူလဲ 그가 누구길래 အဲ့ဒါဘာတူလဲ 내가 그에게 기도하냐? သူ့စီမှာဆုတောင်းတာ 마음에 이 비계가 낍니다. 비계. အဲ့ကြောင့်မလို့စိတ်ထဲမှာဆိုလို့ရှိရင်ပေါ့နော်အဲ့လိုမျိုးသားအရာတွေကပြည့်မှာဖြစ်ပါတယ် 목이 돼지 목보다 더 굵어질 거예요. ဘာလို့ဆိုတော့ဒီခေါင်းอ่ะဆိုလို့ရှိရင်လေဝက်တွေထက်တောင်ပိုပြီးကြီးသွားနိုင်ပါတယ် 교만한 눈으로 교만한 목으로 마음의 그 영적인 그 영성은 사라진 지 오래고 그 육신적인 그 비계가 가득 쪄서 하나님을 인정치 않고 하나님을 무시하고 살아가는 인생이 될 거예요. အဲ့ဆိုဘယ်လိုဖြစ်သွားမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ရဲ့ဒီမျက်လုံးတွေကဆိုလို့ရှိရင်မမာနာတက်တဲ့အရာတွေဖြစ်လာပြီးတော့မှတကယ်ပေါ့နော်အဲထဲမှာဆိုလို့ရှိရင်လည်းပဲဒီမမာနာတက်တဲ့အရာတွေကပြည့်ဝလာပြီးတော့မှတကယ်ပေါ့နော်ဟိုခုဒီဝိညာဉ်ပိုင်းဆိုင်ရာအရာတွေအားလုံးอ่ะဆိုလို့ရှိရင်အေးဆက်သွားဖြစ်ပြီးတော့မှတကယ်ပဲပေါ့နော်ကိုယ့်ရဲ့ပုံစံကြီးอ่ะဆိုလို့ရှိရင်ဒီဟိုမမာနာတက်တဲ့ပေါ့နော်တကယ်ပုံလူကြီးဖြစ်သွားဖြစ်ပါတယ် 그래서 하나님이 적당하게 그 사람의 체질에 맞게 가까이
곁에 두시기 위해서 고난과 어려움을 허락하시는 거예요. အားကြောင့်ဘုရားသခင်ကကိုယ်နဲ့ပတ်သက်ပြီးတရားသာသိနေတဲ့ကြောင့်မလို့သူ့နဲ့ကိုက်ညီတယ်ပေါ့နော်အရာတွေကိုသိနေတဲ့ကြောင့်မလို့အဲ့လိုမျိုးဒုက္ခဆိုတဲ့အရာတွေကိုခွင့်ပြုပေးထားတာဖြစ်ပါတယ် 우리가 언제 하나님을 간절히 찾습니까? ကျွန်တော်တို့တွေတကယ်ပဲပြင်းပြတဲ့စိတ်ဝင်စားနဲ့ဘယ်အချိန်မှာဘုရားကိုရှာရသိလား 말씀이 언제 더 깨달아지던가요? ဘုရားနှုတ်ကပတ်တော်ကိုကျွန်တော်ဘယ်အချိန်မှာပို့ပြီးတော့မှနားလေတာလဲ 언제 더 간절히 기도가 되던가요? ဘယ်အချိန်မှာပြင်းပြတဲ့စိတ်ဝင်စားဆုတောင်းတာလဲ 편안할 때? အရင်အဆင်ပြေတဲ့အချိန်လား 모든 일이 다 잘 돼갈 때? အရာအားလုံးအဆင်ပြေတဲ့အချိန်မှာလား 말씀을 하나라도 언제 더 배우고 싶던가요? ဒီနှုတ်ကပတ်တော်ကိုလေဘယ်အချိန်မှာကိုကနေပြီးတော့မှပို့ပြီးတော့မှလေ့လာခြင်းလဲ 언제 교제에 목마름이 있던가요? တကယ်ပဲဘယ်အချိန်မှာကိုကမိတ္တာဟာရမှာဖွဲ့ပြီးတော့မှဟိုစာငှက်လေ 모든 게 다 편안하고 잘 돼갈 때? အရင်ကိုအဆင်ပြေနေပြီးတော့မှတတ်တတ်ရှိတဲ့အချိန်လား 육신이 편안할 때? ဒီခန္ဓာပိုင်းဆိုင်ရာအဆင်ပြေတဲ့အချိန်ပါလား 천만에 မဟုတ်ပါဘူး 고난 중에 ဒုက္ခတွေထဲမှာကြောက်မှာပဲ 어려움이 있을 때 တကယ်အခက်ခဲတွေရှိမှာပဲ 그때 더 하나님께 가까이 나아가게 돼 있어요. အဲ့ဒီခါမှာဆိုပဲဘုရားသခင်ပို့ပြီးနီးနီးကဲကဲလာပြီးတော့မှအသက်ရှင်နေမှာဖြစ်ပါတယ် 하나님 우리 체질을 잘 아십니다. ဘုရားသခင်ကကျွန်တော်ရဲ့အချင်းတွေကိုကောင်းသိပါတယ် 그래서 그 사람의 정도에 따라서 အဲ့ဒီလူနဲ့လိုက်ပြီးတော့မှပတ်သက်ပြီးတော့မှ 체질을 잘 아시는 하나님께서 တကယ်ပဲအသေးချာသိတဲ့ဘုရားဆိုလို့ရှိရင် 적당하게 고난을 허락하십니다. ကိုက်ညီတဲ့ပေါ့နော်ဘယ်လိုပြောမလဲဒုက္ခတွေကိုပေးတာဖြစ်ပါတယ် 이대로 놔두면 내게서 멀어지겠는데? ဒီတိုင်းကလွတ်ထားမယ်ဆိုလို့ရှိရင်တော့ငါနဲ့ဝေသွားတော့မှာပဲ 이대로 놔두면은 세상으로 돌아가겠는데? ဒီတိုင်းပဲလွတ်ထားမယ်ဆိုလို့ရှိရင်တော့လောကထဲရောက်သွားတော့မှာပဲ 내가 신호를 좀 보내야 되겠는데? ငါသူ့ပေါ့နော်အသိပေးတဲ့အရာတစ်ခုတော့ပို့ပေးရမှာပဲ 어떻게 신호를 보내십니까? အဲ့လိုအသိပေးတဲ့အရာဘယ်လိုမှပို့ပေးမှာလဲ 고난으로 보내요. ဒုက္ခအနေနဲ့ပို့ပေးမှာဖြစ်ပါတယ် 하나님의 사랑의 손길이라는 것을 아셔야 됩니다. အကြောင်းဘုရားသခင်ကချစ်ချင်းမြတ်တာအားဖြင့်လှုပ်ပေးတဲ့ဆိုတော့သိဖို့လိုပါတယ် 곁에 두고 싶어 하시는 거예요. ကိုယ့်တဲ့ပေါ့နော်အနီးကပ်မှာနေစေချင်တာဖြစ်ပါတယ် 하나님은 우리의 마음을 다 아십니다. ဘုရားသခင်ကကျွန်တော်ရဲ့စိတ်ကိုသိ 우리의 နေပါတ 생각을 ယ် 다 아셔요. ကျွန်တော်ရဲ့စဉ်းစားတဲ့အရာကိုလည်းသိပါတယ် 나보다도 더 잘 아셔요. ကိုယ့်ကိုယ်ထဲပို့ပြီးတော့မှသိတာဖြစ်ပါတယ် 나의 출입을 영원까지 지키시는 분입니다. ကိုယ်အစပြုရနေပြီးတော့မှထာဝရအထိကိုသိနေတာဖြစ်ပါတယ် 핏값으로 나를 사신 분이신 거예요. ကျွန်တော်ရဲ့အသွေးအခနဲ့ပေါ့နော်ကျွန်တော်ဝယ်ခဲ့တာ 결단코 ဖြစ်ပါတယ် 나를 잃어버리지는 일을 하지 않으시는 분입니다. အားကြောင့်ကျွန်တော်တွေကိုဘလို့မှမေ့ထားမဲ့အလုပ်ကိုပေါ့နော်လုပ်မဲ့မဖြစ်တဲ့ဘုရားဖြစ်ပါတယ် 그래서 우리가 곁길로 나아갈 때 ကျွန်တော်တို့ကတကယ်ပေါ့နော်ဒီမောင်နဲ့လမ်းမှာသွားတဲ့အခါမှာဆိုရင် 구원받기 전에 쫓아가던 그 마음에 두었던 것을 다시 이제 따라갈 때 ဘာလို့ကျွန်တော်တို့ကကြီးမရခင်မှာပေါ့နော်လှုပ်ခဲ့တဲ့နေရာတွေရှိရယ်သွားခဲ့တဲ့နေရာရှိအဲ့ဒီအနောက်ကိုမလိုက်ခင်မှာ 자, 성경에서는 N 남편이라고 돼 있어요. N 남편. အားကြောင့်မလို့ကြည်ကျမ်းစာထဲမှာတော့ဘယ်လိုပြောထားလဲဆိုလို့ရှိရင်ခလေးရုပ်ကြားဆိုပြီးပြောတာပါတယ် 옛날 남편, ဘာလို့အရင်ရုပ်ကြားဆိုပြီးပြောအတိအဖြစ်ပါတယ် 전 남편. ဘာလို့အဲ့မတိုင်ခင်ကရုပ်ကြားဖြစ်ပါတယ် 그 전 남편을 쫓아간다 이 말이에요. ဘာလို့အရင်ရုပ်ကြားနောက်ပေါ့နော်လိုက်သွားတယ်ဆိုတဲ့အတိအဖြစ်ဖြစ်ပါတယ် 그래서 하나님이 가시와 울타리로 담으로 막는다고 돼 있어요. အားကြောင့်ဘုရားသခင်ကဆိုလို့ရှိရင်ဒီအဆူးတွေနဲ့တကိုင်းတွေနဲ့အလုံးစားတွေနဲ့ကကွယ်ထားပြီးတယ်ဆိုပြီးပြောပါတယ် 가까이 두시려고 ဘာဖြစ်လဲကိုယ့်ရဲ့အနီးနားမှာနေစီခြင်းတဲ့အတွက်ကြောင့်မလို့ 하나님이 우리에게 사랑의 손길, 하나님의 신호를 보내는 것이 고난인 겁니다. အားကြောင့်ဘုရားသခင်သူ့ချစ်ချင်းမျက်နှာအားဖြင့်အသိပေးတဲ့အရာပို့ပေးတဲ့အရာရှိတယ်အဲ့ဒါဘာလဲဆိုတော့ဒုက္ခရဲ့ဖြစ်ပါတယ် 자, 신명기 8장 ဆွမ်းနာကြည့်ခဲ့တဲ့တရားတရား 신명기 8장 တရားဟောကျမ်းခန်းကြီး9 8장 ဟောတရားဟောကျမ်းခန်းကြီး10ဖြစ်ပါတယ် 자, 2절 말씀만 하나 같이 읽겠습니다. အငယ်နှစ်ကိုတော့ဖတ်ကြည့်မှာဖြစ်ပါတယ် 자, 하나님이 우리와 함께하기를 원하십니다. ဘုရားသခင်ကဆိုလို့ရှိရင်ကျွန်တော်တို့တွေနဲ့အမြဲတမ်းရှိကြတာဖြစ်ပါတယ် 자, 하나님과 함께 하려면 우리는 정말 마음을 낮춰야 되는 거예요.
아자 저는 폐하드기네 두고 시보를 서로시 저런 세련다리고 내차보로 바래. 우리의 마음이 높아지면 우리는 하나님을 금방 등 돌리고 곁길로 나아갈 수밖에 없는 그런 연약한 체질을 가진 사람들입니다. 저희가 만만하다면서로시 뭐너 폐하드기요 저카임비로만 탓도하면 뭐너 양고 안에래 둘이 피바래. 그래서 하나님이 우리의 마음을 낮추시기 위해서 작업을 하시는 거예요. 아자 폐하드기야 저희의 세련다고 내차보연데 뭐너 럭상의 야시바래. 나는 마음이 온유하고 겸손하니 마루의 세련다리에서 내차비로만 내차에도 잠물로 나의 멍에를 메고 내게 와서 배우라 그랬습니다. 아자물로 꾸에 이 참고고 띵비로만 라비로만 리라봐서 표현해. 자, 주님과 동행하려면 겸손해야 되는 거예요. 저우리가 이렇게 세계 모드에서로시 내차보로 바래. 그래야 겸손하신 하나님과 함께 동행을 할 수 있습니다. 아서 이렇게 내차를 폐하드기네 저는 아투지와 왜 아투과 럭상의 피바래. 마음이 높아져 있으면 고아 세련다 만만하다니면 소이노. 마음이 비워져 있지 않으면 이렇게 이 세야서로시 뭐너 이렇게 룰레무미 시우소이노. 주님과 동행하는 삶을 결단코 살 수가 없어요. 폐하드기네 뭐너 뚜니소안에 고아 아따메시네 너 봐. 그래서 우리는 계속해서 우리의 마음을 낮출 필요가 있고 우리의 마음을 비울 필요가 있는 거예요. 아저 저리의 세인동도 아미에네 뭐 내차비로만 아미에네 세테마 뭐너 신린타보로 바래. 그래야 겸손하신 하나님을 우리가 손붙잡고 동행하는 삶을 살아갈 수 있습니다. 아자물로 이 내차의 폐하드기야서로시 저리의 렉고 쇠가임비로만 뚜니소와는 저 어떠시네마 피바래. 그래서 우리의 마음을 낮추고 비우시기 위해서 이 광야 같은 세상에 두신 거예요. 아자물로 디 저리의 세인동도 내차비로만 알레 룰레비로만 어떠시네 모드에서비로만 디 때게네 두레 디 로카스의 야유 비라라 피바래. 그리고 인생에 이제 어려운 것들을 때로는 허락을 하시는 겁니다. 아자 뭐 보아마 원어 디로အခက်ခဲ ဆိုတဲ့အရာတွေကိုနော်လိုအပ်လို့ရှိရင်ခွင့်ပြုပေးရတာဖြစ်ပါတယ်. 그리고 또 하나는 무엇이냐면 자, 그 과정을 통해서 하나님은 알기를 원하시는 것이 있어요. အဲ့လိုမျိုးစားအခြေအနေနောက်တစ်ခုကဘာလဲဆိုတော့အဲ့လိုမျိုးစားအခြေအနေအားဖြင့်ဘုရားသခင်ကပေါ်မှာဘယ်လိုစိတ်ထားလဲဆိုတဲ့အရာနဲ့ပတ်သက်သိကျင်တာဖြစ်ပါတယ်. 자, 그 시험 받는 그 과정, 그 고난을 어떤 자세로 통과하는지 그 과정을 지켜보시는 겁니다. အဲ့လိုမျိုးစားစုံစမ်းနေပေါ့နော်အခြေအနေရှိတဲ့အခါမှာဆိုရင်ဘယ်လိုမျိုးစားပေါ့နော်သူကဒီဒုက္ခတွေကိုကြော်ဖြတ်သွားတယ်ဆိုတာနဲ့ပတ်သက်ပြီးတော့မှလည်းကြည့်ကျင်တာဖြစ်ပါတယ်. 그래서 하나님 뭘 알기를 원하시냐면 ဘုရားသခင်ကဘယ်လိုအရာကိုသိကျင်တာလဲဆိုလို့ရှိရင် 네가 그럼에도 불구하고 정말 합당한 자세와 마음의 태도로 그 과정을 잘 넘은 것을 내가 아노니 네가 나를 사랑한 줄을 이제 알았다. 이렇게 말씀하실 겁니다. 아자물로 뚜아 소로시 알로문자 아치니고 쪼도아메 소리 야네 받대 비도마 되게베 쪼도아 카이네 카마 소로시 뚜아 나오 되게베 치다 바라 소리 야네 받대 비도마 띵마 피 바래. 어려움을 만났을 때 고난 중에 알로문자အခက်ခဲတွေ 보노ဒုက္ခတွေ ထဲမှာ 소로시 어떤 사람들은 자기 생각대로 တချို့လူရာ 소로시 뚜의 အတွေ့အတိုင်းပဲ 자기 방법대로 뚜의 နည်းလမ်းအတိုင်းပဲ 그 문제를 해결해 보려고 하는 사람이 있어요. အဲ့ဒီရဲ့အခက်ခဲကို 보노 ဖြည့်ရှင်းပွဲလည်းလုပ်ကြပါတယ်. 그래서 성경에는 애굽으로 내려갔다라고 표현이 되어 있는데 아자뭐ကျမ်းစာထဲမှာလေ 애굽으로 ဆင်းသွားတယ်ဆိုပြီးတော့မှပြပြတဲ့အကြောင်းရှိပါတယ်. 애굽으로 내려갈 것이 아니라 사실은 예루살렘으로 올라가야 되는 거잖아요. တကယ်ကြလို့ 애굽으로 ဆင်းသွားအောင်မို့တော့ တကယ်ကြလို့ရှိရင် 이 예루살렘မြို့ကို တက်သွားမှာဖြစ်ပါတယ်. 아래로 내려갈 것이 아니라 위로 올라가야 되는 겁니다. တကယ်ကြကျွန်တော်အောက်ကို ဆင်းသွားမှာမဟုတ်ဘူးနော် ကျွန်တော်တို့ရဲ့အပေါ်ကို တက်သွားမှာဖြစ်ပါတယ်. 눈을 땅 끝에 두는 것이 아니라 눈을 하늘 위로 향해야 되잖아요. ကျွန်တော်မျက်လုံးက ဆိုလို့ရှိရင် မြေကြီးအရာကို ရှားမှာမဟုတ်ဘူး တကယ်ပဲကောင်းကင်ဖျားအရာကို ရှားမှာဖြစ်ပါတယ်. 여러분, 어려움을 만날수록 고난이 있을수록 이거 마누마로 독하리 시리 바지 액해리 시리네 가마 우리는 어떻게 해야 됩니까? 저리 불러와 말이 여호와께 묻자와 가로되 이게 돼야 되는 거예요. 그래서 디 타와라 펴야 ဆိုလို့ရှိရင် 또레시 ဖြစ်တယ်ဆိုပြီးသိအောင်ဖြစ်ပါတယ်. 그게 무엇입니까? 알아봐ပြောတာလေ. 범사에 하나님을 인정하는 삶을 말하는 거예요. အရာရာ၌ ဘုရားကိုသာ အသိမပြုပြီးသက်ရှင်တဲ့အရာဖြစ်ပါတယ်. 범사에 အရာရာ၌ 모든 일
아야 아로 에이, 이런 것까지 하나님께 여쭤봐야 될까? 아 디야리네 받다비로 피하고 메모 루라라 하나님 기뻐하십니다. 알로무자 메 피하가 완전히 피바래 내게 관계된 모든 일에 관여하기를 원하셔요. 되게 꼬네 받다데 야 아로고 피하드킹아 띠진이야 피바래 간섭하기를 원하시는 겁니다. 원래 외형 수파비진이야 피바래 그래서 내게 가지고 나아오라고 말씀하시는 거예요. 아자몰로 나지고 라뷰에 표현이야 피바래 어떤 염려나 근심이라 할지라도 블로베 세피아무리 완내무리 시리바지 어떤 네 짐이라 할지라도 블로무자 아토보리 피리바지 내가 맡아주리라. 나가 따위 피시미메 내가 맡아서 네가 내게 맡기는 순간부터 내가 맡아서 내가 네 대신 그 일을 내가 처리해 주리라. 그래서 나지마라 아데 찬이 사비로마 에찬이 사비로마 나가 따위 유비로마 아까로고 피시미메 정말 맡긴 사람은 자기 위치를 지키고 잠잠히 자기의 해야 할 일을 하면서 참아 기다리는 겁니다. 그래서 알무자 되게 아데도 와서 로시면은 또 아데 찬이 비로마 또 lok자 시에야로 셀로 비로마 뭐노 되게 아피고 싸우는 거 피바래 그런데 애굽으로 내려가 버린 거야. 다음에 에그루비고 세노자바래 애굽은 세상을 말하잖아요. 에그루 와서 로시 바래 로카오 표라 피바래 세상적인 방법으로. 디 로카 니란다이 세상 사람의 말을 듣고 로카의 루리의 표에서 가오 나타오 비로마 자기를 지혜롭게 여기고 또로리 녀비냐 시에로 쓰나 비로마 자기 소견에 옳은 대로 행할 것. 맞아서 또의 태나이 뭐노 또아 로도 바래 그 결과는 뭐예요? 에디에 나서 야라가 바래 자, 사사기는 시작은 여호와께 묻자와 가로대로 시작을 합니다. 디တရားသူကြီးမဆာအစမှာဆိုလို့ရှိရင်ဖျားသခင်ကိုမေးလျှောက်ပြီးတော့မှဆိုပြီးတော့မှရေးထားပါတယ် 그때는 하나님이 이방 민족들을 이스라엘 민족의 손에 딱 붙였어요. အဲ့ဆိုတခြားလူမျိုးတွေအကုန်လုံးပေါ့နော်ဒီဣသရေလလူမျိုးတွေလက်ထဲကိုထည့်ပေးခဲ့ပါတယ် 하나님의 손에 붙이는 것이 무엇이냐면 이스라엘 민족을 통해서 승리를 얻도록 그렇게 하셨다라는 겁니다. အဲ့ဆိုဖျားသခင်ကသူ့လက်တော်နဲ့ပေါ့အလုံးလုံးတွေဆိုတဲ့အရာပါလေဣသရေလလူမျိုးတွေအားဖြင့်ဖျားသခင်ဆိုရှင်အလုံးလုံးတွေဆိုတဲ့အရာဖြစ်ပါတယ် 가는 곳마다 승리를 하는 거예요. ဘာဆိုတော့တွားတဲ့နေရာတိုင်းမှာမလို့အောင်မြင်ခွင့်ကိုပေးတာဖြစ်ပါတယ် 그런데 사사기의 끝은 자기 소견에 옳은 대로 행하였다라고 끝을 맺고 있습니다. ပြီးတော့ဒီတရားသူကြီးမဆာရဲ့အဆုံးရဲ့နောက်ဆုံးအပိုက်မှာဆိုဘယ်လိုရေးထားလဲဆိုတော့သူတို့တွေရဲ့စိတ်ထင်တိုင်းလောက်ကြတယ်ဆိုပြီးရေးထားပါတယ် 그 결과가 무엇입니까? အဲ့ဒီရဲ့ရလက်ကဘာဖြစ်သွားသိလား 사사기 다음에 나오는 성경이 뭐예요? ဒီတရားသူကြီးမဆာပြီးသွားတော့လေနောက်လာတဲ့ကျမ်းစာဘာလဲသိလား 뭐죠? ဘာလဲ 룻기죠. 룻기. လူသားဖြစ်ပါတယ် 그거는 이제 이 사사 시대에 자기 소견에 옳은 대로 행한 이스라엘 민족의 한 샘플 가정을 보여주신 겁니다. အဲ့ဒီအချိန်မှာကျတော့ဘာရေးရလဲဆိုလို့ရှိရင်ပေါ့နော်ဒီတရားသူကြီးမဆာမှာဆိုလို့ရှိရင်ပေါ့နော်အဲ့လိုမျိုးစားညင်းဆန်တဲ့ကြောင့်မလို့အဲ့ဒီဥပမာအနေနဲ့ပေါ့နော်သူတို့တွေကိုပြတဲ့အရာနဲ့ပတ်သက်ပြီးရေးထားတာဖြစ်ပါတယ် 그들이 살았던 곳은 베들레헴이었어요. သူတို့တွေကဘယ်မှာဆိုရင်ဘဲလီမြို့မှာနေကြတာဖြစ်ပါတယ် 그런데 이스라엘 전체에 기근이 들었을 때에 이 베들레헴까지도 기근이 찾아왔습니다. ဒါပေမဲ့လည်းပဲအဲ့ဒီဣသရေလလူမျိုးတွေကဆိုရှင်ဘဲလီမြို့ထိပေါ့နော်သူတို့တွေကဆိုလို့ရှိရင်ဘယ်လိုပြတိုက်ပြီးမှရောက်လာခဲ့တာဖြစ်ပါတယ် 그들은 자기 소견에 옳은 대로 행했습니다. ဒါပေမဲ့လည်းပဲသူတို့တွေရဲ့စိတ်အထင်နဲ့သူတို့အသက်ရှင်ခဲ့တယ်လို့ပြောထားပါတယ် 세상 방법을 취했습니다. ဒါပေမဲ့လောကနီလန်းအတိုင်းပေါ့နော်သူတို့တွေကဆိုလို့ရှိရင်ဖြည့်ရှင်းခဲ့တာဖြစ်ပါတယ် 그게 뭐였어요? အဲ့ဒါဘာဘယ်လိုဖြစ်သွားသေးလား 내려가는 거였어요. အဲ့ဆိုတော့ဆင်းသွားတာဖြစ်ပါတယ် 어디로 내려갔어요? ဘယ်လိုဘယ်လမ်းကိုဆင်းသွားလဲ 저주받은 그 영적으로 여호와의 총에 들어오지 못하도록 저주를 받은 민족 모압 땅으로 내려갔습니다. ဘယ်လိုဖြစ်လဲဆိုလို့ရှိရင်တကယ်ပဲဘုရားသခင်ရဲ့အမျိုးတွေကနေပြီးတော့မပါတော့အောင်ဖြစ်ပြီးတော့မှတကယ်ပဲမောဘပြည်ထီပေါ့နော်သူတို့တွေဒီလိုမျိုးသားဒီချိန်ကြီးခံရတဲ့ထီကိုဆင်းသွားတာဖြစ်ပါတယ် 그 결과가 어떻게 됐죠? ဘယ်လိုမျိုးသားတော့ဆိုအဲ့ရလက်ဖြစ်သွားသေးလား 많은 것을 잃었습니다. များစွာသောအရာတွေဆုံးရှုံးသွားတာဖြစ်ပါတယ် 징계를 받았습니다. အဆုံးမခြင်းကိုခံရတာဖြစ်ပါတယ် 남편을 잃었습니다. အမျိုးသူ့ရဲ့ခင်မွန်းတဲ့လည်းဆုံးရှုံးသွား 두 ပြီလား 아들을 ပြီး 잃었습니다. တော့သူ့ရဲ့သားနှစ်ယောက်လည်းဆုံးရှုံး 그 သွားပါတယ် 많던 재산을 다 잃었습니다. ပြီးတော့သူ့ရဲ့ဒီပစ္စည်းဥစ္စာတွေအကုန်လုံးလည်းဆုံးရှုံးသွားပါတယ် 가장 중요한 것을 잃었죠. ပြီးတော့တကယ်အရင်ရေးကြီးရတဲ့ခုတွေဆုံးရှုံးသွားပါတယ်
하나님 안에서 순종할 때 하나님이 주시는 그 하나님의 그 안에서 그 권위에 순종할 때 주시는 그 기쁨과 자유와 행복을 잃어버렸습니다. ဘာဖြစ်ဆိုလဲဆိုလို့ရှိရင်ပေါ့နော်ဘုရားသခင်ရဲ့စကားကိုနားထောင်တဲ့အချိန်မှာရရှိထားတဲ့ဝမ်းမြောက်မှုပျော်ရွှင်မှုအဲ့ဒီအရာတွေကိုဆုံးရှုံးသွားတာဖြစ်ပါတယ် 나를 나오미로 부르지 마라. ငါ့ကိုနော်မီလို့မခေါ်နဲ့ 말하라. မာရဆိုပြီးတော့မခေါ်ပါ 자, 그것이 자기 소견에 옳은 대로 행한 결과입니다. သူတို့မိမိစိတ်အထင်တိုင်းအသက်ရှင်ကြတယ်ပေါ့နော်အဲ့ဒီရလည်းပဲဖြစ်ပါတယ် 자, 하나님은 그래서 정말 그 많은 어려움이 있고 고난이 있을지라도 တကယ်ပေါ့နော်အခက်အခဲတွေရှိပြီးတော့မှဒုက္ခတွေရှိနေတောင်မှ 하나님을 사랑하는 마음으로 하나님이 원하시는 자리에 하나님이 원하시는 방법대로 그 어려움을 그 고난을 극복해 가는 것을 보기를 원하시는 거예요. အဲကြောင့်ဘုရားသခင်ချစ်တော်သူတွေဖြစ်ပြီးတော့မှဘုရားသခင်ကရှိစေခြင်းတဲ့နေရာဘုရားသခင်ကလှုပ်ပေးစေခြင်းတဲ့နီလန်းအတိုင်းပေါ့နော်ကျွန်တော်တွေကလှုပ်ဆိုတဲ့အရာကဆိုလို့ရှိရင်တကယ်ပဲကောင်းကြီးမင်္ဂလာဖြစ်ပါတယ် 그 선택과 그 모습을 보시고 하나님이 기뻐하시는 겁니다. အဲ့ဒီရဲ့ရွေးချယ်မှုအဲ့ဒီရဲ့ပုံစံကိုဘုရားသခင်ကကြည့်ပြီးတော့မှဘုရားသခင်ကဝမ်းမြောက်မှာဖြစ်ပါတယ် 네가 나를 사랑하는 줄 내가 알았다. ဘာလို့နေရာငါ့ကိုတကယ်ပဲချစ်တယ်ဆိုတာငါသိတယ် 그렇죠? ဟုတ်တယ်မလား 자, 그래서 네 마음이 어떠한지 그 명령을 지키는지 아니 지키는지 알려 하십니다. အားကြောင့်မို့သင်ရဲ့စိတ်နှလုံးသားကဘလို့ရှိလဲမရှိဘူးလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှသိကျင်တာဖြစ်ပါတယ် 자, 주님이 함께 계심을 알게 하시기 위해서 또 가까이 곁에 두시게 하시려고 고난을 허락하신다는 겁니다. အားကြောင့်ဘုရားသခင်ကအတူတူကွာရှိဖို့ရန်အတွက်သူ့ရဲ့ဘောနော်သူ့ရဲ့အောက်မှာရှိနိုင်ဖို့ရန်အတွက်ဆိုပြီးတော့မှကျွန်တော်တွေကိုဒုက္ခဆိုတဲ့အရာကိုခွင့်ယူပေးတာဖြစ်ပါတယ် 자, 이런 찬송이 있습니다. ဒီလိုမျိုးစားဘောနော်ချီးမွမ်းခြင်းရှိပါတယ် 너 근심 걱정 말아라. နေရာစိုးရိမ်ကြောင်းကြမှုတွေမဖြစ်နဲ့ 주 너를 지키리. ဘုရားသခင်ကတင့်ကိုစောင့်ရှောက်နေတယ် 주 날개 밑에 거하라. ဘုရားသခင်ရဲ့အတောင်တော်အရေးအောက်မှာနေပါ 주 너를 지키리. သခင်အားဆိုလို့ရှိရင်တင့်ကိုစောင့်ရှောက်နေတယ် 주 너를 지키리. သခင်အားတင့်ကိုစောင့်ရှောက်နေတဲ့အတွက်ကြောင့် 아무 때나 어디서나 주 너를 지키리. 늘 지켜주시리. အားကြောင့်ဘယ်နေရာရဲ့ဖြစ်ဘောနော်ဘုရားသခင်ကတင့်ကိုစောင့်ရှောက်နေတာဖြစ်တယ်အမြဲတမ်းစောင့်ရှောက်နေတာဖြစ်တယ်ဆိုပြီးတော့မှပြောတာဖြစ်ပါတယ် 아무 때나 어디서나 ဘယ်နေရာဖြစ်ဖြစ်ဘယ်လိုနေရာပဲရရ 주 너를 지키리. ဘုရားကတင့်ကိုစောင့်ရှောက်နေတယ် 늘 지켜주시리. အမြဲတမ်းစောင့်ရှောက်နေတာဖြစ်ပါ 자, တယ် 이 찬송가는 조금 의미가 특별한 그런 특별한 의미가 담겨 있는 그런 찬송가입니다. ဒီချီးမွမ်းခြင်းအားဆိုလို့ရှိရင်ဘောနော်အရန်ကိုထူးခြားတဲ့ဘောနော်လေးနဲ့တဲ့အရာတွေကပါဝင်တဲ့ချီးမွမ်းခြင်းဖြစ်ပါတယ် 이 한 목사님이 계셨는데 그 사모님이 가사를 썼어요. အဲဆိုတော့ဒီတေယုဆရာတယောက်ရှိရဘောနော်အဲတေယုဆရာရဲ့အမျိုးသမီးအားဆိုလို့ရှိရင်အဲ့ဒီစာသားကိုရေးခဲ့တာဖြစ်ပါတယ် 그리고 목사님이 곡을 거기다 붙인 거예요. အဲ့တော့အဲ့ဒီရဲ့တေယုဆရာကြတော့အဲ့ဒီမှာဘောနော်ဆိုလိုရအောင်ဆိုပြီးကော့ရထည့်ပေးတာ 그래서 ပဲ 이 찬송가가 탄생이 됐고 그리고 많은 그리스도인들에게 위로를 주고 힘을 주고 용기를 주고 있습니다. အဲ့ဆိုအဲ့ချင်းအားဆိုလို့ရှိရင်ဘယ်လိုဖြစ်လဲဆိုတော့တကယ်များစွာသောသူတွေကိုခွန်အားတွေပေးပြီးတော့မှအားတွေပေးတယ်ပေါ့နော်ချီးမွမ်းခြင်းတစ်ခုဖြစ်လာပါ 자, တယ် 이 찬송가가 탄생하게 된 배경에 이런 일화가 있습니다. အဲ့ဒီရဲ့တခြင်းဖြစ်လာဖို့ရန်အတွက်သူ့ရဲ့ပေါ့နော်နောက်ကြောင်းရာဇဝင်ရရှိပါတယ် 자, 그 목사님의 사모님이 정말 병이 너무 심해서 쇠약해졌었어요. အဲ့ဒီမှာပေါ့နော်အဲ့ဒီရဲ့တေယုဆရာရဲ့ဆရာကတော်ဝါဆိုလို့ရှိရင်ပေါ့နော်အရန်ကိုကြီးမားတဲ့ယောဂဖြစ်ပြီးတော့မှပေါ့နော်တော်တော်လေးအခြေအနေဆိုးပါတယ် 그런데 이 목사님이 이제 멀리 설교를 가야 되는 겁니다. ဒါပေမဲ့လည်းပဲအဲ့တေယုဆရာကအဝေးပေါ့နော်သိမလားသာသနာပြုသွားမှာဖြစ်ပါတယ် 그런데 자기 그 아내가 너무 병이 깊어요. ဒါပေမဲ့လည်းပဲသူ့ရဲ့ဆရာကတော်ဝါဆိုလို့ရှိရင်တကယ်ယောဂကတော်တော်ပြင်းနေပါတယ် 계속 그 침대 곁을 떠나지 못하고 계속 지키고 간호를 하고 있었습니다. အဲ့တော့အဲ့ဒီရဲ့ဆရာကတော်ဝါဆိုလို့ရှိရင်အဲ့ကတိပေါ်မှာပဲပေါ့နော်ရှိနေပြီးတော့မှဘလို့မှလက်လွတ်ထားလို့မရတဲ့အခြေအနေဖြစ်ပါတယ် 그런데 아무리 생각해도 자기가 아내의 곁을 지켜야만 될 것 같다고 생각을 해서
ပြီးတော့ဘလို့ပဲစဉ်းစားပေါ့နော်သူ့ရဲ့ဆရာကတော့ပေါ့နော်သူကနေပြီးတော့မှကြည့်ရှုရမယ့်အခြေအနေလုံးဝဖြစ်နေပါတယ် 애정되어 있는 그 교회에 설교를 취소하려고 전화를 딱 하려고 하는 순간에 အဲ့ချိန်မှာသူတာတာပြုသွားမယ့်အရာရှိတဲ့ကြောင့်မလို့ဒီဖျားเจ้าပေါ့နော်သူမသွားတော့ဘူးဆိုပြီးတော့မှဖုန်းဆက်မယ်ဆိုတဲ့အချိန်မှာပဲအချိန်လေးမှာပဲ 그 목사님에게는 9살짜리 아들이 하나 있었는데요. ဒါပေမဲ့အဲ့ဒီရဲ့တေယုတ်ဆရာမှာ9နှစ်အရွယ်ပေါ့နော်သားတစ်ယောက်ရှိပါတယ် 그 아들이 이렇게 말하는 거예요. အဲ့ကလေးကဆိုဒီလိုပြောပါတယ် 아빠, အဖေ 하나님이 아빠가 오늘 밤 그 교회에서 설교하시기를 원하신다면 တကယ်ပဲအဲ့ဒီရဲ့သင်းတော်မှာဆိုလို့ရှိရင်ပေါ့နော်အဖေကိုဘုရားသခင်ကတကယ်ပဲနှုတ်ကတော့ပြောစီခြင်းနဲ့ဆိုလို့ရှိရင်တော့ 아빠가 오늘 밤 그 교회에서 하나님께서 설교하시기를 원하신다면 တကယ်ပဲဘုရားသခင်ကအဖေကိုပေါ့နော်တကယ်ပဲအဲ့ဒီသင်းတော်ရဲ့ဒီညနေမှာပေါ့နော်နှုတ်ကတော့တကယ်ပဲပြောစီခြင်းနဲ့ဆိုရင်တော့ 아빠가 안 계시는 동안 အဖေမရှိတဲ့အချိန်အတွင်းမှာ 하나님이 엄마를 돌보실 것이라고 생각지 않으세요? ဒီဖះဆိုလို့ရှိရင်လေအမေကိုလေစောက်ထိန်မိမယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့မှအဖေမစင်စားဘူးလား 9살 아들이 그 말을 했는데 이 목사님이 그 말을 듣고 감동을 딱 받았습니다. အဲ့ဒီကမှာ6နှစ်အရွယ်ရှိရပေါ့နော်ခလေးကအဲ့လိုမျိုးပြောတဲ့စကားကိုဒီတေယုတ်ဆရာနားထောင်ပြီးတဲ့အခါမှာအရင်ကိုစိတ်လှုပ်ရှားသွားပါတယ် 그리고 병든 아내를 뒤로 한 채 설교 여행을 떠났어요. ဒါပေမဲ့လည်းပဲအဲ့လိုနေမကောင်းတဲ့ပေါ့နော်ဆရာကတော့ထားခဲ့ပြီးတော့မှဆွမ်းနာပြောတဲ့တာသနာပြုသွားခဲ့ပါတယ် 그런데 병중에 있던 그 사모님도 그 아이의 말을 듣고 함께 감동을 받았어요. အဲ့လိုမျိုးစားယောဂဖြစ်နေတဲ့ဒီဆရာကတော့ကလည်းပဲအဲ့ခလေးပြောတဲ့စကားကိုကြားပြီးတော့မှအရင်ကိုစိတ်လှုပ်ရှားသွားတဲ့အရာဖြစ်ပါတယ် 맞아. 하나님이 우리를 돌보시는데 우리가 근심할 게 뭐가 있냐. ဘုရားသခင်ကတော့တခြားကူညီပေးနေတာငါကဘာအရာကိုစိတ်ပြည့်နေရမှာလဲ 그 생각을 딱 하니까 아픔이 싹 사라져 버렸어요. အဲ့လိုအရာကိုစဉ်းစားလိုက်တဲ့အချိန်မှာပဲသူ့ရဲ့နေမကောင်းတဲ့အရာတွေအားလုံးကပျောက်သွားပါတယ် 그래서 시를 쫙 썼습니다. အဲ့မှာသူကကြပြာကိုစရေးလို့ပါတယ် 그리고 설교를 마치고 돌아온 목사님이 그 시를 보고 아내가 써놓은 시를 보고 거기다 곡을 붙였어요. အဲ့ဒီကမှာဒီတာနာပြုသွားပြန်လာတဲ့ဒီတေယုတ်ဆရာဆိုလို့ရှိရင်သူ့မိမရေးရတဲ့ဒီကြပြရှိရမလားအဲ့ဒါကိုကြည့်ပြီးတော့မှပြန်ပြီးတော့မှဆွမ်းနာကော့တွေထည့်ပြီးတော့မှရှင်းပြလို့ခဲ့တာဖြစ်ပါတယ် 그래서 탄생을 한 곡입니다. အဲ့ဆိုတော့သူ့ရဲ့ဘဝဆိုလို့ရှိရင်လုံးဝအရန်ကိုကောင်းခဲ့တာဖြစ်ပါတယ် 너 근심 걱정 말아라. တင်ဟာစိတ်ပြတ်မဝမ်းနေပါနဲ့ 주 너를 지키리. သခင်ဟာတစ်ကိုကြည့်ရှုနေတယ် 주 날개 밑에 거하라. သခင်ရဲ့အတောင်တော်အရေးအောက်မှာ 주 너를 지키리. သခင်ဟာတစ်ကိုဆောက်ရှောက်နေတယ် 아무 때나 ဘယ်နေရာဖြစ်ဖြစ် 어디서나 ဘယ်နေရာမှာရောက်ရောက် 주 너를 지키리. သခင်ဟာဆိုရင်တစ်ကိုဆောက်ရှောက်နေတယ် 자, 시편 100편 보겠습니다. စာလံအခန်းကြီး100ကိုကြည့်အောင် 3절. အငယ်3 자, 같이 읽겠습니다. တွေ့တဲ့ဒီကဖတ်ကြည့်အောင် 자, 우리는 그의 기르시는 양이라면 그분은 여호와는 우리의 목자가 되시는 겁니다. ကျွန်တော်တို့ကတကယ်ပဲသူ့ရဲ့ပေါ့နော်တိုးတွေဖြစ်မယ်ဆိုလို့ရှိရင်ပေါ့နော်တကယ်ပဲထာဝရဘုရားဆိုလို့ရှိရင်တိုးရင်းဖြစ်မှာဖြစ်ပါတယ် 그렇죠? ဟုတ်တယ်မလား 자, 거짓 목자가 아니고 싹군 목자도 아니고 참된 목자가 되시는 거예요. တကယ်ပဲအတူရောင်ဖြစ်တဲ့တိုးတိမ်မဟုတ်ဘဲနဲ့ပေါ့နော်တကယ်ပဲစစ်မှန်သောတိုးရင်းဖြစ်မှာဖြစ်ပါတယ် 자, 여호와가 나의 목자시라면 ထာဝရဘုရားသာငါ့ရဲ့တိုးရင်းဖြစ်မယ်ဆိုရင်တော့ 그것으로 충분하지 않습니까? အဲ့ဒါနဲ့တည်းမလုံလောက်သေးဘူးလား 무엇이 더 필요할까요? ဘယ်အရာထပ်ပြီးလို့သေးလဲ 여기 교회 소식지 있죠? 교회 소식지를 하나씩 다 받으셨죠? အခုလေဒီမှာလေအသင်းတော်ကျင်ညာတဲ့လေစာရွက်လေတောက်တဲ့ရတာရှိရမလား 자, 우리는 몇 장이 안 되니까 우리 교회 안에 있는 프린터기로 이렇게 뽑아요.
그래서 저희가 토하래 뭐로 저가 냐이면 시장 피하면 시에 베프리나 선에 베 토바래. 양이 많으면 인쇄소에 맡겨야 됩니다. 아게 냐에 저러시노 유라지마도 아마 피바래. 뭐 1000장, 2000장 이렇게 많은 성도들이 많은 곳은 그걸 프린트로 뽑을 수 없으니까 인쇄소에 맡겨서 다 뽑아가지고 와야 되겠죠. 맞아. 얘는 타운 저러시노 블루마디만 털로 미야 없나. 아이가 저러시노 디 유라지마도 아마 피바래. 자, 그런데 이제 토요일 날 목사님이 이제 이 소식지를 인쇄소에 맡겼는데 주일날 할 주일 설교 제목을 그만 빠뜨리고 보낸 겁니다. 에디카마 저러시면은 에디 대우사 되어서로시 디 되네 번호 디 뭐야매 디 뭐야매 디 진진냐의 사회시엠라 에디 사회에 번호 유라지마도 아부에 드레스 비로마 되네 디 표면 너괴도 번호 강신고 메비로마 또 아케다 피바리. 그러니까 인쇄를 하려다 보니까 주일 설교 제목에 빠져 있으니까 인쇄소에서 목사님에게 전화를 걸었어요. 에디카마 디 유라지마도 에디카마 저러시면은 디 뭐요면서로 디 대우사 표면 강신마 빠라오므라 하바레 카마서 에사야니 비로마 대우사디 폰서 바리. 근데 인쇄소가 요리아시마요? 요리아시마? 인쇄소가 요리아시마 아니잖아. 인쇄소. 그러니까 이런 것을 많은 양을 이렇게 복사해내는 그런 사이마. 거기가 인센시가 아니고, 그지? 인쇄소. 선아 표라보는 유라지고 표라 뭐 디 메이트 구리의 사인 표라 피바리. 어때요? 호르밀라. 지금 얘기가 조금 이상했었는데 요리아시 모호 인센시 모호노 메이크도 사이마 메이트 사인 피바리. 거기다 이제 많은 양이니까 거기다 맡겼어요. 그래서 냐자도 야리 피자므로 에마 알아보. 그런데 이제 제목이 빠진 거예요. 다음에 레벨 불피돼서 강세야 마 빠라우. 누구로 강세야? 그래서 이제 목사님한테 목사님 설교 제목이 빠졌는데요? 무슨이 어때요시야? 디 강세야 저러시 뭐노 마 빠라우. 우리 식구들은 그 정도는 다 알아듣죠. 알아서로시는 지한이고 마마에 띠바래. 목사님이 띠용사다는 거 다 알아들을 거예요. 그래서 무슨에서 띠용사서 띠자랍니다. 자, 설교 제목이 빠졌는데요. 에리가마 디 원래 누구로 강세야 마 빠라우. 예, 그래요? 호라 이렇게 왜? 설교 제목은 여호와는 나의 목자시니입니다. 디 강세야서로신 타라피아서시 나의 또렌신 피를 소위 표라이 바래. 그런데 이 인쇄소에서 전화한 사람이 또 한마디 더 했어요. 네, 에디에 뭐 메두사니 비로마 띠띠오사로 비미나 또 탐밀라이 바래. 뒤에 또 무슨 말이 없습니까? 에디 나말이 차서 가면 쉬어울라. 그러니까 목사님이 이렇게 말했습니다. 아이마 띠띠오사로 표 바래. 네, 그것이면 충분합니다. 알라서로시 뭐노 롱로 바비. 자, 다음 날 됐습니다. 나한테 야오나 바래. 자, 목사님이 이렇게 이제 설교하려고 이렇게 쭉 올라오셨어요. 에디가마 주심 띠오사서의 디보마 달라 비로마 누구로 표고에 달라 바래. 그 소식지가 이렇게 이제 올려져 있었습니다. 에디가마 뭐노 에이보마 디 위험해서 진야의 사회가리 야오니 바래. 그런데 소식지를 보고 목사님이 깜짝 놀랐어요. 다음에 레벨 에디의 사회を찌 비로마 띠오사리 연락와. 왜냐면 설교 제목이 이렇게 써 있었거든요. 다음에 에디의 누구로 강세야 뒤로 무사 이라. 뭐라고 써 있었을까요? 바로 이라 아니라. 여호와는 나의 목자시니 디 타라피아서로시 나의 또렌신 피데. 네, 그것으로 충분합니다. ဟုတ်တယ်အဲ့ဒါလေးနဲ့လုံလောက်ပါပြီ. 목사님이 그 설교 제목을 한참 설교를 하지 못한 채 이 감동을 받아서 설교를 한참 동안 하지 못했어요. အဲ့ဒီကမှဆိုရှင်မနှုတ်ကတော့ပြောရမယ့်ချိန်ရောက်နေပြီပေါ့နော်ဒါပေမဲ့လည်းပဲတော်တော်လေးချိန်ကြာအထိပေါ့နော်အဲ့ဒါကိုကြည့်ပြီးတော့မှလုံးဝသူစိတ်လှုပ်ရှားသွားတာဖြစ်ပါတယ် 너무 감동을 받고 눈물을 흘리기까지 했습니다. လေယောပေါ့နော်စိတ်လှုပ်ရှားသွားပြီးတော့မှသူမျက်ရည်ကျတဲ့အထိအောင်ဖြစ်သွားပါတယ် 여호와는 나의 목자시니 ထာဝရဘုရားငါ့ရဲ့တိုးရင်းရှင်ဖြစ်တယ် 그것으로 충분하구나. အဲ့ဒါနဲ့ငါလုံလောက်နေပါလား 그 외에 무엇이 더 필요할까? အဲ့ဒီအရာအတွက်ဘာအရာတခြားအရာဘာလို့သေးလဲ 그렇죠? ဟုတ်တယ်မလား 여호와는 나의 목자시니 ဒီထာဝရဘုရားဆိုလို့ရှိရင်ငါ့ရဲ့တိုးရင်းရှင်ဖြစ်တယ် 우리도 그것으로 충분합니다. ကျွန်တော်တို့အဲ့ဒါနဲ့လုံလောက်နေပါပြီ 우리는 그
그의 기르시는 양이니라. ကျွန်တော်တို့ကအဲ့ဒီအရာတွေကာကွယ်ဆောက်ရှောက်ခြင်းခံရတဲ့သူတွေဖြစ်ပါတယ် 그의 기르시는 양. တကယ်ပဲသူ့ရဲ့ကာကွယ်ဆောက်ရှောက်မှုခံရတဲ့သူတွေဖြစ်ပါတယ် 그래서 우리는 이렇게 고백할 수 있습니다. အဲ့လိုမျိုးစားပါတော့ကျွန်တော်တွေကပြောလို့ရပါတယ် 내 평생에 주의 선하심과 인자하심이 정령 나를 따르리니 내가 여호와의 집에 영원토록 거하리로다. အဲ့ဆိုလို့ရှိရင်ဒီမှာကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ငါတို့ထာဝရဘုရားရဲ့လူဖြစ်ပြီးအထံတော်၌ကျက်စားရရေးတိုးစုလည်းဖြစ်တော်မူ၏လို့ပြောတာပါတယ် 임마누엘의 하나님, အီမာနီလာဘုရားဆိုလို့ရှိရင် 나와 함께 하신 하나님, ကျွန်တော်တို့ရဲ့အတူတူကရှိတဲ့ဘုရားဖြစ်ပါတယ် 나의 목자이신 하나님. ကျွန်တော်တို့ရဲ့တိုးတင်းရှင်ဖြစ်ပါတယ် 그래서 우리 기억하고 살아갈 때 힘이 날 겁니다. အဲ့လိုမစားရရင်ကျွန်တော်စဉ်းစားပြီးတော့မှအသက်ရှင်ရမယ်ဆိုရင်အမြဲတမ်းအားရှိမှဖြစ်ပါတယ် 또 하나님은 무조건적으로 나를 격려해 주시고 응원해 주고 계셔요. တစ်ဖက်သက်မေတ္တာနဲ့ကျွန်တော်တို့ကိုကာကွယ်ပြီးတော့မှဆော့ရှောက်ပေးနေတာဖြစ်ပါတယ် 용기를 가지고 더 힘있게 살았으면 좋겠습니다. အားကြောင့်မို့အခွန်အားတွေယူပြီးတော့မှမလို့အင်းနဲ့အားတိုင်းနဲ့အသက်ရှင်မယ်ဆိုအရင်ကောင်းအောင်ဖြစ်ပါတယ် 더욱더 세상을 향해서 담대하게 살았으면 တ 좋겠습니다. ကယ်ပဲလောကကိုပေါ့နော်တေချာစွာနဲ့တကယ်ပဲကြိုးခိုင်းပြီးတော့မှရေးရေးနဲ့အသက်ရှင်နိုင်မယ်ဆိုကဲကောင်းအောင်ဖြစ်ပါတယ် 내 등 뒤에는 누가 계셔요? ကိုယ့်ရဲ့အနောက်မှာလေဘယ်သူကရှိလို့ပြောတာလဲ 누가 계셔요? ဘယ်သူရှိရလဲ 하나님이 계셔요. ဘုရားသခင်ရှိတာဖြစ်ပါတယ် 내 앞에는 누가 계셔요? ကိုယ့်ရဲ့အရှိမဘယ်သူရှိလဲ 하나님이 계셔요. ဘုရားသခင်ရှိရ 내 ဖြစ်ပါတ 위에는 ယ် 누가 계셔요? ကိုယ့်ရဲ့အပေါ်မှာအထက်မှာဘယ်သူရှိလဲ 하나님 계십니다. 야. 내 곁에는 누가 계셔요? ကိုယ့်ရဲ့အောက်မှာဘယ်သူရှိလဲ 하나님 계십니다. ဘုရားသခင်ရှိရဖြစ်ပါတယ် 나는 누구 손에 감싸져 있어요? ကျွန်တော်တို့ကဘယ်သူရဲ့လက်ထဲမှာရှိနေရလဲ 하나님 손에 감싸져 있어요. ဘုရားသခင်ရဲ့လက်ထဲမှာရှိနေဖြစ်ပါတယ် 그런데 무엇을 염려하냐? ဘယ်အရာကိုကိုကစိုးရိမ်ပါလဲ 무엇을 걱정하냐? ဘယ်အရာကိုစိတ်ပူပါလဲ 우리가 담대하게 용기를 가지고 이 세상을 향해서 정말 복음을 외치고 한 사람이라도 더 주님께로 인도하고 그렇게 주님의 일에 힘쓰는 자들이 되어야 되겠습니다. အားကြောင့်မို့ကျွန်တော်တို့ရဆိုလို့ရှိရင်တကယ်ပဲရဲရဲနဲ့ပေါ့နော်အသက်ရှင်သွားပြီးတော့မှအင်းနဲ့အားတိုင်းနဲ့အားထုတ်ပြီးတော့မှအသက်ရှင်တဲ့သူတွေဖြစ်မယ်ဆိုအရင်ကောင်းအောင်ဖြစ်ပါတယ် 기도하겠습니다. ခဏတော့ဆုတောင်းရအောင် 아버지 하나님 감사합니다. ဘုရားသခင်ကျေးဇူးများတင်ပါတယ် 언제나 어디서나 어떤 상황에서도 주무시지도 않고 졸지도 아니하시고 침 삼킬 동안도 눈 깜짝일 동안도 함께 하시는 하나님 정말 감사합니다. ဘယ်နေရာရောက်ဘယ်နေရာဖြစ်နေပါစေတကယ်ပဲကျွန်တော်တို့ကိုအမြဲတမ်းအတူတူကရှိပြီးတော့မှတကယ်ပဲဒီသတင်းမျိုးရဲ့တစ်ချက်တော်၎င်းတကယ်မျက်လုံးမိတ်သွားသောတစ်ချက်တော်၎င်းကိုရရှင်ဖျားကျွန်တော်တို့ကိုအတူရှိပြီးရတဲ့ကျေးဇူးများတင်ပါတယ် 우리의 삶 가운데 풍랑이 칠지라도 ကျွန်တော်ရဲ့အသက်တာမှာတော့တကယ်ပဲကြီးမားတဲ့ຢာရဲ့ပြည့်စုံရတဲ့ခါမှာလည်းပဲ 우리의 심령을 평안케 해주신 하나님 감사합니다. ကျွန်တော်တို့ကိုအမြဲတမ်းကာပေးတဲ့ဘုရားကျေးဇူးများတင်ပါတယ် 끝까지 하나님 손 붙잡고 이 길, 이 믿음의 길, 이 영광의 길을 한 사람도 실족함이 없이 이 믿음의 경주를 잘 마칠 수 있도록 도와주시옵소서. ကျွန်တော်တို့ယုံကြည်တဲ့ရှောင်းတဲ့အခါမှာလည်းပဲတရားမှပြတ်တော်သွားတာမရှိဘဲနဲ့ယုံကြည်ခြင်းပန်းနိုင်ဆိုတဲ့နေရာကိုအတူတူကဝင်သွားနိုင်သောခွင့်ပေးသနာတော်မူပါ 용기 있게 힘 있게 담대하게 복음을 외치며 주님께 끝까지 쓰임 받는 중에 살아가다가 부끄러움 없이 우리 모두 주님 앞에 설 수 있도록 축복해 주시옵소서. တကယ်ပဲခွန်အားရှိစွာနဲ့အစံတည်းရှိပြီးတော့မှတကယ်ပဲဘုရားသခင်အင်းဝတရားထဲမှာအင်းနာအားတိုင်းနဲ့လှုပ်ဆောင်ပြီးတော့မှလှုပ်တယ်မိုးရဲ့အတွက်ကူညီပေးသနာတော်မူပါ 자, 다음 한 주간에 주님 함께 해 주셔서 이곳에서 복음이 힘 있게 외쳐지도록 역사해 주시옵소서. ဒီကျန်တဲ့လာမယ့်တစ်ပတ်မှာလည်းကိုရရှင်ဘုရားသခင်သာသက်ရှင်ပြီးတော့မှဒီနေရာမှာဘုရားသခင်အင်းဝတရားပြုလုပ်မှာဖြစ်ကြောင်းလို့ကိုရရှင်ဘုရားတကွပါရှိပေးသနာ 이번에 တော် 꼭 ပါ 구원받아야 할 영혼들을 우리에게 붙여주시길 원합니다. ဒီကောင်းမှာလည်းပဲကင်ရထားမယ်ကင်ဒီရဖို့ရတဲ့ဝိညာဉ်များကိုလည်းကိုရရှင်ဘုရားပို့ဆောင်ပေးသနာတော်ပါ 확실한 열매 맺는 집회가 되어 하나님께 영광이 되기를 원합니다. တကယ်ဘုရားသခင်ဘုန်းတော်ထင်ရှားပြီးတော့မှအသီးသီးသောတင်တဲ့ဖြစ်နိုင်သောခွင့်ပေးသနာ 이 တော် 일에 ပါ 우리 모두가 다 함께 참여되어질 수 있도록 모든 여건과 형편 그리고 마음을 허락해 주옵소서. အားကြောင့်မလို့ဒီမှာရှေ့သူတယောက်စီတိုင်းတကယ်ပဲအဲ့ဒီရဲ့ကိစ္စမှာအတူတူကပါဝင်ပြီးတော့မှလွတ်ဆောင်နိုင်ဖို့ရတဲ့ကိုရရှင်ဘုရားကူညီပေးသနာတော်ပါ 언제나 우리와 항상 함께 하시고 도우시는 우리 주님께 감사하며 예수님의 이름으로 기도합니다. ကျွန်တော်တို့အစဉ်မြဲတူတူကပါရှိတော်မူသောသခင်ရွှေ့မြတ်သောနာမ၌ဆုတောင်းပါတယ်ဖာ 아멘.